Dinima, Bada Yuinian Jango Jamap Yodoma Pit, religious spirit Jango, Pyodome, Jamaro, the religious spirit ha, Jesu Critoga, Niji or Lara ha, Bada Yeti, Saupo and Lara Mahoba. Jamaro, the Kum Kabam Yibo Maro, Jamaro, Mapon de Me Pipit, Dania Tuara Be Pipit, Found Nibari, Official Pit, Kama, religious, so we major. Be also Martin Palais, or we made it. I didn't come at tomorrow of Lupile, so you Christian, not Korean, so grow at tomorrow peer. No, at all. Tabby me, a little peer, daddy. Da, no three sit down, low poy and a peer alley. Hook on home, eh? The mamma ho in lay, a balumio, but no, near balumio, near my blue lumure, below bada when in Nijales, or I will lure teach and sit down to a tomorrow of peep, eat up shit. Tabby me. Tomorrow, the gain and tomorrow at the Taha, Bada Yirima Shida Mahoba. Ame, Yeshu Mejio Lara, Crean Bada Tisapulara Mahopu Pit. A tomorrow, Bada Ye, Winyan et Toalo Mea. Christianity is not about religion. Christianity is all about relationship. Ame, a tomorrow, the Crean Suraha, religion Bada Ye Mahoba. Relationship Sure, Jinni Juan with Mupiba. A piane, ludane, jarrega. A pinet tatami gedo, mesui gedo, yinni drum with mune, toyara, pibar. A cream tiposura, bada win lumiava. A thin win the lumio, bada win a thin win lulu yara, mumahobu. Piane, yinni mabe, cream lucora pide. Ame, daro mesui, the domemiara tibi da pime. A tomorrow, yeshu gam nijo, lare kama. Cream bada saba, lubita beu, matumma ke. Yeshu ga. Crayon, so there's a galong, the lona, don't keep us at tomorrow, me are. Just at the shallow man, tomorrow, Gia Kama. The man over two, Yawde Kamabe, Andy of Muma, Satin Bido, Luriga, a yumji dure would cheat a kama. Critone, dure a treasure. Satin Bido, crayon, so there's a galong, throw with Satin, name maybe, Luria Mera, okay? Criton maybe, Kera, Mahobu, Andy of Muga, Luriga. A new machine is Jumji Dureo Chireka, Critolove in the Mela Canalo de, Critolove Pinion at the Boschide, Critolove Chichimidan at the water, Dinoja, Lurega, Mepira, Crito ye, now like de, Crito ye, Bom do, Bom Boa Lady, so be do, Name Mepira to a Creans or a Polar, a Pitacababoma. Analyze it, Yeshua, Bada ye, Lopo, Sego Moinsara, Pitta. Hallelujah. Yeshu the Korean Bada win it to be lagged at Mohobu. Yeshu the Lokaji to Kulongo Gate and Moyen to lagged up here. Buddha Bada, your Hindu or Hala, Muslim, your Alongo Yeshu Chete, Alongo Taura Attach Dihudo, Payadi Kintango, Taura Kalama, Taura Gangima, Niare a Quingo, Beijing or Payap Chete. Mesu Alongo Yeshu Chete, Kelumese Dinima, then Bawine, Korean or Mohobu, so like Keza Mashiba. Yeshu the Korean name drop a lagged am ho. Lokaji to cool on the lagged up chide. Crito di Bada ye looked at gongs on the yam hopu pide. Bada ye gongs on hopu. Payada garri pia. The kin the garri at the kin pide. Hallelujah. And on tomorrow got Korean, he got tomorrow mindset got Korean bada lees or at him of which my nini lumayao pide. A religion spirits or aga pali. Religion spirits or aga a winyan. Today, I mean, hello, people. No, tomorrow, religion spirits or not so the gang will like me and you may out. Jama Pigre Ingania Lepure, Bela, Winyan, Sure Kama, not so the gang and me, Pura, Mahobu, any not so yet, Luamo Mugu Pura, Pete, no, Yezabela, Winyan, so Yezabela, so Lu Pura Mobu, not so the gang and me, Mahobu, Yezabela, Keto, do Winyan, you Pete. A religion spirit, Sure Kama. Religion spirit the lure ye mindset a to the pinch amare a dwe ko can you jedigu luan mora pite now biro religion spirit the snit sore system go tuha luan mole shi a religious system ni no religious mindset religious attitude sore bada ye san ne sain ne tbo tha bada ye san ne a dwe ko bada ye san ne snit de go Yongji dure a tema. Te baby. It is Yongji dure at the top. Paya alurone nide, banango, maya, seed up it up. Bada ye spirit in no tamugo seed up. Paya genga, Yongji dure go, Paya jumped a lungwe pay at the dama, yet was a genama hobu.
ဖယားကလောကကြီးတစ်ခုလုံးကိုမြေကြီးစွန်းတိုင်အောင်ဧဝံဂေလိတရားကိုဟောစေခြင်းနဲ့တန်ရှင်သောဝိညာဉ်တော်ရဲ့တကောကိုခံပြီးရင်မလုပ်ရမယ်တဲ့လေမြေကြီးစွန်းတိုင်အောင်ငါရဲ့ဧဝံဂေလိတရားဟောပါလို့ပြောတယ်ယေရှုကဒါပေမဲ့ဘာသာရေး spirit ကဘာလို့ခိုင်းလဲဆိုတော့ဖယားကြောင့်မဲမမှန်သွားရင်ရပြီအလုံးငွေမမှန်ထည့်ရပြီအဲ့ဒီနေရာမှာလူတွေကိုသူတို့ရဲ့ destiny ကိုမရောက်အောင် set up လိုက်တယ်လူတွေရဲ့ mindset ကိုလွှမ်းမိုးခြင်းအပြင်လူတွေရဲ့စနစ်တွေကိုသူရဲ့ဘာသာရေးဆန်တဲ့စနစ်တွေကိုတိဆောက်ပေးပြီးတော့လူတွေကိုချုပ်ထားပလိုက်တာဖြစ်တယ်။တိတ်ကောအနေများတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်။အဲ့တော့ဘာသာရေး spirit ဒီကျမတို့ရဲ့တက်တာထဲမှာနေရာယူလာရင်တိတ်ကောအနေများတာဖြစ်တယ်။ဒါပေမဲ့စီတိလား။ It's around the corner. နေကျမတို့ရဲ့အနီးနားလေးမှာပဲရှိနေတယ်ဘာသာရေး spirit ကအထူးသဖြင့်သင်ခရိယံဖြစ်လာတဲ့အခါမှာဘာသာရေး spirit ရဲ့တိုက်ခိုက်မှုခံကိုခံရန်သူကစာရမဏေကတိတ်လေတယ်သူကလေပထမဦးဆုံးကျမတို့ကယ်တင်ခြင်းမရအောင်ဝိညာဉ်မျက်စိပိတ်တယ်သူကဒါပေမဲ့တန်ရှင်သောဝိညာဉ်တော်ရဲ့တကောရာအဖြစ်ကျမတို့ဟောဝိညာဉ်မျက်စိပွင့်သွားတဲ့အခါမှာယေရှုကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံလာတယ်အဲ့တော့ကျမတို့ကထာဝရတက်ကိုရိုက်ဖျားသားသမီးဖြစ်လာဒါပေမဲ့သူကလက်မလျှော့ဘူးဖြစ်တယ်အဲ့ဒီလိုမျိုးဖြစ်လာတဲ့အခါမှာလေဆက်ပြီးတော့ဘာသာရေးထဲမှာနေဖို့ရန်အတွက်သူကဖြောင်းဖြားတယ်လူတွေကိုဖျားရဲ့ဖျားခင်ထည့်ပေးတဲ့ဘိတ်သိက်တကိုးနဲ့ potential အပြည့်နဲ့သွားရမယ်အစားသူကတနေရာရာမှာပဲရက်တန်လိုက်ပြီးတော့စနစ်အချို့ထဲမှာဒီလူတွေကိုချုံနှောင်ဖို့ရန်အတွက်စူးစမ်းလိုက်တယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်အဲတော့ဘာသာရေးဝိညာဉ်ထဲမှာကျမတို့သွားလို့မရဘူးဖြစ်တယ်အဲတော့ဘာသာရေးဝိညာဉ်ကိုကျမတို့စံစာထဲမှာကြည့်ကြည့်တဲ့အခါမှာ parish ရဲ့ဝိညာဉ်လို့လည်းကျမတို့ပြောလို့ရတယ်ယေရှုကိုယ်တိုင်ကပြောတယ် parish ရဲ့တဆေးကိုရှောင်ပါတဆေးဆိုတာဘာလဲလွှမ်းမိုးခြင်းကိုပြောတာတဆေးဆိုနည်းနည်းလေးထဲလိုက်ရင်မုတ်တစ်ခုလုံးကိုဖောင်းကြွလာစေတယ်တဆေးဆိုတာကလွှမ်းမိုးနိုင်တယ်ပါရီရှဲတွေရဲ့လွှမ်းမိုးမှုကိုရှောင်ပါလို့ယေရှုကပြောတယ်ပါရီရှဲရဲ့လွှမ်းမိုးမှုဆိုဘာလဲဘာသာရေးရဲ့လွှမ်းမိုးမှုကိုရှောင်ပါလို့ပြောတယ်အဲကျွန်တော်တို့ဒါကိုသတိထားဖို့လိုတယ်ယေရှုကရှောင်ခိုင်းနေဆိုရင်ကျွန်တော်တို့ကရှောင်ရမယ်ယေရှုကသတိထားပါလို့ပြောနေဆိုရင် we have to be careful ကျွန်တော်တို့သတိထားဖို့ရန်အတွက်လိုအပ်တယ်အဲ့တော့အချို့ကကိုကိုရင်ဘာသာရေးဝိညာဉ်ထောင်ကျောက်ထဲကိုကျသွားတာဖြစ်ကောင်းဖြစ်မယ်ကိုရင်ဘာသာရေးသမားဖြစ်လာတယ်မသိဘူးကိုမသိဘူးเนาะဒါပေမဲ့ဘာသာရေးဝိညာဉ်ဘာသာရေးဝိညာဉ်လို့ကျမပြောတဲ့ခါမှာ mindset attitude system နဲ့ကိုရောက်သွားခြင်းဖြစ်တယ်ပြောပါဦး mindset attitude system အဲ့ဒီအချိန်မှာကျမတို့ရောက်သွားခြင်းဖြစ်တယ်အဲ့တော့အဲ့ဒီအရေး consequences တွေเนาะအကျိုးရလက်တွေကတော့အများကြီးရှိတယ်ဘာသာရေးဝိညာဉ်ဖြစ်လာတဲ့ခါဘာတွေဖြစ်လာလဲခဏနေလဲကျွန်မပြောလာမယ်ပြောပြမယ်ကိုတိုင်းထောင်ကျောက်ထဲကြာတာမဟုတ်ဘဲနဲ့တခါတလေမှာကိုတိုင်းကတော့ဘာသာရေးဝိညာဉ်နဲ့တိုက်ခိုက်မှုကြောင့်တိုက်ခိုက်မှုကိုခံရတဲ့လူတွေဖြစ်နိုင်တယ်ဥပမာဆိုပါစို့သင်ကတော့ဘာသာရေးသမားမဟုတ်ဒါပေမဲ့ဘာသာရေးသမားတွေတိုက်ခိုက်မှုကိုခံရတယ်ဟုတ်လားအဲ့တော့ယေရှုခရစ်တော်လိုပေါ့ယေရှုမြေကြီးမှာလာတဲ့အခါပါရီရှဲတွေရဲ့တိုက်ခိုက်မှုကိုခံရတယ်ယေရှုကိုသူတို့ကအမြဲတမ်းမှဘလိုမျိုးချိန်ချောက်ရင်ကောင်းမလဲချုံနှောင်ရင်ကောင်းမလဲယေရှုအသက်ရေဘလိုဖြတ်ရင်ကောင်းမလဲဆိုပြီးတော့ကြံစီတယ်လို့ပဲသင်ကိုလည်းဘာသာရေးသမားတွေကတိုက်ခိုက်လိမ့်မယ်ကျွန်မပြောမယ်ဝိညာဉ်ရေးသမားနဲ့ဘာသာရေးသမားကဘယ်တော့မှမတည့်ဘူးဖြစ်တယ်ယေရှုနဲ့ပါရီရှဲတွေကတလန်းစီဖြစ်နေသလိုပဲโอเคဘယ်တော့မှဝိညာဉ်ရေးသမားဘာသာရေးသမားကြိုက်မှာမဟုတ်ဘူးအဲ့တော့ကျမတို့သိဖို့လိုတယ်သင်ဟာကိုယ်တိုင်ဘာသာရေးထဲမှာထောင်ချောက်ကြနေသလားဒါမှမဟုတ်ရင်လေဘာသာရေးဝိညာဉ်ရဲ့တိုက်ခိုက်မှုခံရလားဒီကာလကဒီ spirit ရဲ့အထူးနော်အလုံးလုံးတဲ့အချိန်ဖြစ်တယ်ဆိုတော့ကျမတို့မြင်ရတယ်ခဏနေကျမပြောမိတ်ဆွေပို့ပြီးတော့တော့မှသဘောပေါက်လိမ့်မယ်မြင်လိမ့်မယ်ဒါပေမဲ့ဖခင်ရဲ့သားသမီးတွေထိုးဝိညာဉ်ကိုအောင်မြင်လိမ့်မယ် hallelujah အာမင်ဖခင်ကပေးတဲ့ပညာအဖြစ်ဖခင်ကပေးတဲ့တကောတော်အဖြစ်အောင်မြင်လိမ့်မယ်ပြောပါဦးတန်ရှင်သောဝိညာဉ်တော်တကောတော်အဖြစ်နှုတ်ကပတ်တော်ကပေးတဲ့ပညာအဖြစ်ငါတို့ဟာအောင်မြင်လိမ့်မယ်အာမင်အဲ့တော့ကျွန်တော်တို့ဒီဝိညာဉ်ရဲ့အထက်မှာကိုယ်တိုင်မကြောက်သွားဖို့ဘာသာရေးဝိညာဉ်ထဲမှာကိုယ်တိုင်မဆုံးရှုံးဖို့ရန်အတွက်ကျွန်တော်သိဖို့လိုတယ်ဒီပြင်ဘာသာရေးဝိညာဉ်တိုက်ခိုက်လာတဲ့အခါမှာဘလို့ပုံစံနဲ့တိုက်ခိုက်သလဲဆိုတာကိုသိပြီးလွတ်မြောက်ဖို့ရန်အတွက်ကျမတို့သိဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်အဲ့တော့ကျမတို့အတူတူကနော်ပထမဦးဆုံးရှင်ယောဟန်ခရစ်ဝင်အခန်းကြီး၈အငယ်၁ကနေ၁၁ကိုကြည့်စေခြင်းနဲ့ပါရီရှဲတွေရဲ့ဝိညာဉ်ပါရီရှဲတွေရဲ့ဝိညာဉ်ဟာဘယ်လိုဝိညာဉ်မျိုးလဲနံပါတ်၁အနေနဲ့မာနကြီးတဲ့သဘောရှိတာဖြစ်တယ်ပါရီရှဲတွေရဲ့ဝိညာဉ်ဟာအဲ့တော့ကျမတို့ဒီဘာသာရေးသမားတွေဟာဘာသာရေးဝိညာဉ်ဟာမာနကြီးတဲ့ဝိညာဉ်ဖြစ်တယ်သူတို့ပဲအကောင်းဆုံးလို့အမြဲတမ်းမြင်ပြီးတော့သူများတွေကိုအမြဲတမ်းမကောင်းဘူးလို့မြင်တဲ့ဝိညာဉ်မျိုးဖြစ်တယ်က
ကိုကပြေဆုံးတယ်လို့ထင်ပြီးတော့တကယ်တော့သူတို့မပြေဆုံးပါဘူးโอเคလူဘယ်သူမှလောကမှာပြေဆုံးတယ်ဆိုတဲ့လူမရှိဘူးဖြစ်တယ်ယေရှုခရစ်တော်တပါးတည်းကပဲပြေဆုံးတယ်ယေရှုရဲ့အသွေးတော်အားဖြင့်ကျွန်တော်တို့ဟာကျေးဇူးတော်ကြောင့်ပြေဆုံးနိုင်တာဖြစ်တယ်ဒါပေမဲ့ဘာသာရေးအလုံးမဟုတ်သူတို့ရဲ့ကောင်းမှုကုသိုလ်ကြိုးစားအားထုတ်မှုပေါ်မှာငါကတော့သူ့ထက်သားတယ်ဆိုပြီးတော့သူများကိုတရားစီရင
go church theme lure ya tatta de ma ti sao pya da phit de ba da ye winyan lo jama pya de kha ma christian ba da be ma hop ba a cha do ba da di ma le di winyan ha nao shet ni da phit de da me jama ro ro christian phit de atwa ja no di christian ne patat de a ya le lo jama upama pe chin a phin di nei ma pyo pya daw me da so mai swe po pi lo na le tbo paw la lei me lo jama yong ji ye da me di ya de a long ha di principal ya a cha ba da di ma le jama ro myin ya de so ra di jama ro myin twei ya da phit de okay jama ne du phat ya aw shin han christian khan ni shi ange tik ka ni set de ko twei me so Yeshu di le tan win taung do jwa ro mui na na so so bei man no do tapan jwa ro mui ye lu a paung no di atan no do la jai tho kha thai no mui ye so ma o wa ra pe ro mu sin twe ma yin chin mu ko pyu le ni do me ma tia ko twei lin chan pyu sia ne phari she ro di kho khe ywe a le nai tha bi ma a shin phaya I me ma di ma yin chin a mu ko pyu sin twe min twei mi ba di tho tho do me ma ko chauk khe ni pye ya mi lo hu mo she di chinou do a pye nyet ta ya nai See and tone play baby. No yarn, coro the abedo, my no mumini who shout jai. Tolo shout jado, coronet a bit in which she's a jinga, songs and now shadow up in shout jai. Ye should the alkum on ye. Lenure on nip, ye na ye daromui. Todoro the tetter major doca, go go lanomue. Then only a big gain all the she uzo, chow cane, dissay who may no mubima. The pan alto mongue, ye na ye daromubia. Todoro the giantly. Mimiro sang along the mimiro a pickle pop yard the pin. At the Gino do Masaya and a zono do die on, they all now they out Tatuajai. Ye should eat the outage and you don't we. May ma the Elena Yeni, Toka, ye should the Gogo Leno Mubian Bima, Tome Mama Daba, a Tabadugo Mamiele, a Chime Ma, then go a bit in all the Rodi, a Bema Shijadani, they a Mugo, a Bedumia Messi and the law who made on we. May Magale, a Bedumia Messi and Mata King who shall we. Madile thing a Mugo Messian, Tualo, now depend, Duziago, Mabune who made on we. Rodima Yeshuga, then when down on his suit down, be a payment or lare chain pite. Okay, or payment or lare chima. Payment no ma papi to alesuro. Parisheri, gender bokuria. My winging move puny the mema diago cola. Mema, mema, my winging a move puny and nazim ma billing cola. The mema below, my winging move puny. So our Rajma Rajjaro, the Dima, the Johan, my Rajvaro, my Miyabu, I mean, the other Ayat Kuaro, Tua, Matiado, Mito, my engine of Punia, Picampiani. A Baduiales, or Tudi, a char the Bado, Yak Jadion, and Nini Reche, Madolaga, Matiado, me don't umpia compime, la, Pierza, Picampile, me, Dame, any more beauty a yard, the Gerino, hold the Moshe, Pinia, Che, a yard, Mare. Dame, me. Any yago, ye sugar balloon in the lay. Ye sugar below see him lay, so I will parish sherry got thinking low. Ye should shago, bayman no tego, collar. Wow, parish ye winning ojiba. Parish ye winning thee. And yet a man, a matter and in a mana gile, the boshi de lo pure come up, balloon mana gile so. Through the lurego yan duibo yandra, and yet a man a quin shadows, such were doya. You are parish ye win ya ballet. Lugo Yan Duebo a Miera a Quincha. Fighting spirit here. The only deal die kitchen eh? Say the boy shire. Yeshu go die kitchen lo. Yeshu go ta yeshu okay. Come on mego major lo maho. The Kali Majmaru Tide Mala Cho Luria Mego Mira. You have been made as a deal, eh? Did the Nasha Jalo Mego Mira Tai Kitchen lo Mego Made as a deal, eh? No? You matilo mira hala nin chabi mira alumu mahobu. Parish area, Elupomzane Laram Ho, Ye Sugar Sana. Ye Sugar, Mo she pinya go natala, Damo Tubinane to Lomala. Droga, Ye Sugar was Sanjalo Lara Pitte. Ye Sugar was Dai Kai Chinola. Tame Aunt Ozia Gaunaga, Droga Dai Kai Poya and Dwat. Mingle de Yau ye, a shed, think up, how to come at the room is in the house pitter. D. Epmugo, throw pupil to a quacha cha, seeing Birogo. Yeshu shake with the rock hochala, said. The mamma belonged on my shamble.
ဒီမိမဘလောက်တောင်ကြောက်မလဲဒီမိမဘလောက်တောင်မလန့်သွားမလဲမအမြင်ချင်းအမှုကိုပြုတ်လျက်နေစဉ်ပင်တွင်ဆိုတော့သူအမားကိုအားလုံးကမြင်ရတဲ့အချိန်ကြီးမှာခေါ်လာတာဖြစ်တယ်အဲ့တော့ကြည့်ကြည့်ပါကျမတို့ဘာမြင်ရတယ်လဲဆိုရင်ပါရီရှဲတွေဟာတိုက်ခိုက်ချင်နေစိတ်အပြည့်ရှိတယ်သူတို့တိုက်ခိုက်ဖို့သူတို့ရဲ့ထင်မြင်ချက်တွေ မှန်ကြောင်သူတို့ရဲ့ခံယူချက်တွေမှန်ကြောင်ကိုပြဖို့ရန်အတွက်ဘာမစိုးလို့ဖို့ရန်အတွက်သူတို့ဝင်မလေးဘူးလူတယောက်ရဲ့အဆက်တွေလူတယောက်ရဲ့သိက္ခာတွေလူတယောက်ရဲ့နော်ဂုံတွေဘာတစ်ခုမှသူတို့မထောက်ထားဘူးဖြစ်တယ်မိတ်ဆွေအဲ့ဒါဘာသာရေးဝိညာဉ်ရဲ့လှုပ်ဆောင်နေအရာဖြစ်တယ်အဲ့တော့ကျမတို့နော်ဒီခေတ်မှာနော်လူအချို့တွေရဲ့တိုက်ခိုက်မှုတွေကျမတို့မြင်ရတယ်ကျမတို့အသက်တာမှာအဲ့
ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒီနေ့ကျွန်တော်တို့ရှင်းပြပြရမယ့်အကြောင်းကတော့ဒ
ဟုတ်တယ်ဖခင်ရဲ့စကားကတော့အစင်မြင့်မှန်ကန်တယ်ဖခင်ရဲ့စကားကတန့်ရှင်းတယ်အမှမရှိဘူးဒါပေမဲ့ဖွင့်ပြခြင်းခံရတဲ့လူတယောက်နဲ့တယောက်ကတော့မတူဘူးဖြစ်တယ်ဖခင်ရဲ့စကားကလူတယောက်ကိုပုံစံတစ်မျိုးနဲ့ဖွင့်ပြနိုင်တယ်ရီမာလို့ခေါ်တယ်အဲ့ဒါဖယားသခင်ကဒီကျမ်းစာကိုပဲသူ့ကိုပုံစံတစ်မျိုးနဲ့ပေါ်ပြတယ်လို့နောက်တစ်ယောက်ကတော့မတူတဲ့ပုံစံနဲ့ပေါ်ပြနိုင်တယ်အဲ့ဒီပြင်တခါတလေမှလည်းအချို့လူတွေကကိုယ့်အကိုအနက်ပြန်လာလဲမှားတတ်တဲ့လူတွေလည်းရှိတယ်ဖယားရဲ့စကားကမှားတာမဟုတ်ဘူးအနက်ပြန်တဲ့လူကသူ့အတူမှားပြီးတော့အနက်ပြန်လာဒါပေမဲ့ तू ကဘယ်လိုမြင်လဲဆိုတော့ငါရဲ့အနက်ပြန်လာပဲမှန်တယ် तू အနက်ပြန်လာမှားတယ်ဆိုပြီးမြင်ပြီးဘာသာရေးဝိညာဉ်အမြဲတမ်းတိုက်ခိုက်လေရှိတယ်ဒီကနေ့ parish တွေကဘာကြောင့်ဒီအမှုကိုပြုလဲဆိုတော့သူတို့ရဲ့အနက်ပြန်လာမိုးရှင်ရဲ့ပြည့်ညက်ချက်အရာသူတို့ကအနက်ပြန်လာမာရင်ချင်းမှုပြုတဲ့မိမဆိုရင်အားလုံးကကြောက်ခင်းနဲ့ပောက်ပြီးတော့တက်ရတယ်ဝါနော်ဒါသူတို့လှုပ်ခြင်းတဲ့ပုံစံသူတို့လှုပ်ခြင်းနဲ့ရလက်ဒီနေရာကိုခေါ်လာတဲ့ယေရှုကသူတို့ကြောက်ခဲကြိုင်ပြီးပောက်ခိုင်းစေခြင်းတာဖြစ်တယ်ပြောရမင်းဆိုရင်တော့အဲ့တော့ကျမတို့ဗာမြင်ရလဲဆိုဘာသာရေးဝိညာဉ်အမြဲတမ်းမေတ္တာမပေါ့ဂယုဏမပေါ့တနာချင်းဆိုတာမရှိဘူးဖြစ်တယ်ဘာသာရေးဝိညာဉ်ဟာတတိထားပါအချို့သောလူတွေသူများကိုတိုက်ခိုက်ခြင်းဇောနဲ့နော်မေတ္တာတွေဂရုဏာတွေကုံဆုံးသွားတဲ့လူတွေလည်းရှိတယ်အဲ့ဒါဘာသာရေးဝိညာဉ်ဖြစ်တယ်ကျမတို့ကိုယ်တိုင်အဲ့ဒီ trap ထဲမှာထောင်ကျောက်ထဲမှာမကျသွားဘူးလို့ရယ်ကိုယ်တိုင်လည်းအဲ့ဒီတိုက်ခိုက်မှုခံရတဲ့အခါမှာသိဖို့လို့ရယ်ဒီဝိညာဉ်ကဖျားစီရလာတာမဟုတ်ဘူးဖြစ်တယ်ဘာသာရေးဝိညာဉ်ဖြစ်တယ်ဆိုတော့ကျမတို့သိဖို့လို့ရယ်အဲ့တော့ကိုယ့်ရဲ့ကျန်းစာအနက်ပြန်တာသူများနဲ့မတူလို့ကိုယ်လိုသူများမမြင်တဲ့အတွက်တယောက်နဲ့တယောက်တိုက်ခိုက်ဖို့ရန်တော့မဟုတ်ဘူးတကယ်တော့အဲကျမတို့အသင်းတော်မှာတန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်တဲ့အကြောင်းကျမတို့သင်တယ်တန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်တဲ့အကြောင်းသင်တယ်တရားဟောချက်တွေတင်တဲ့အခါ comment မှာဗာပေးလဲဆိုအချို့ကဝိညာဉ်တော်အကြောင်းလည်းသင်မနေနဲ့ဧဝံဂေလိအကြောင်းလည်းသင်ဗာပြောချင်တာလဲသူဖွင့်ပြချက်ရတော့ဧဝံဂေလိနဲ့ပတ်သက်ပြီးတော့သူနှိုးဆော်ခြင်းခံရတယ်ဟုတ်ပါတယ်ကောင်းပါတယ်ဧဝံဂေလိအရေးကြီးတာကျမတို့လည်း 100% ယုံကြည်တာဖြစ်တယ်ဒါပေမဲ့အခုသင်နေတာတန်ရှင်သောဝိညာဉ်တော်ရဲ့အကြောင်းလေကျမတို့ဝိညာဉ်တော်အကြောင်းသင်နေတဲ့အချိန်မှာဝိညာဉ်တော်အကြောင်းမပြောလို့ဧဝံဂေလိအကြောင်းကိုကျမတို့ကအဲ့လိုကြီးတပြောလို့ရတာမျိုးမှမဟုတ်တာဒါပေမဲ့ဆွေသတိထားကြည့်ပါကျမတို့အမြဲတမ်းမှာစံစာသင်တဲ့အခါဧဝံဂေလိဟောဖို့အမြဲတမ်းတိုက်တွန်းပါဒါပေမဲ့ကိုယ့်ရဲ့ subject contents ကမတူဘူးဖြစ်တယ် context ကမတူဘူးဘာအကြောင်းပြောနေလဲဟုတ်လားတခါတည်းမှာကျမတို့တန်ရှင်သောဝိညာဉ်တော်အကြောင်းပြောရတဲ့အချိန်ရှိတယ်တခါတည်းမှာ prophetic အကြောင်းပြောရတဲ့အချိန်ရှိတယ်ဟောတခါတည်းမှာလည်းကျမတို့တော့အခုလိုမျိုးဝိညာဉ်တွေအကြောင်းကိုလေ့လာရတဲ့အချိန်တွေရှိတယ်ကျမ်းစာဆိုတော့ကျမတို့ဒီပိုင်းမှာကျမတို့ယူလို့မရဘူးတအုပ်လုံးကိုလေ့လာရတာဖြစ်တယ် hallelujah အာမင်ကျမတို့ရဲ့အသက်တာကိုတည်ဆောက်တဲ့အခါမှာကျမတို့ကတဏှာပဲကွက်ပြီးတော့တည်ဆောက်လို့မရဘူးအဲ့တော့ဒါမဲ့လေသူများကိုထောက်ချင်တဲ့အခါဘာသာရေးဝိညာဉ်ကအမြဲတမ်းမလုပ်လဲဆိုရန်ရှာတယ်။ဒါဒီအကြောင်းပဲပြောမနေနဲ့ဟိုအကြောင်းပြောတော့ဟုတ်လားဝိညာဉ်တော်ပဲဝိညာဉ်တော်အထေပဲရစ်မှုမနေနဲ့ဝိညာဉ်တော်အထေပဲရစ်မှုနေလို့လူတွေကယ်တင်ခြင်းရမှာမဟုတ်ဘူးအနာရောဂါငြိမ်းခြင်းလုပ်လို့လူတွေကယ်တင်ခြင်းရတာမဟုတ်ဘူးဆိုပြီးတော့တိုက်ခိုက်တယ်ဟုတ်ပါတယ်အနာရောဂါငြိမ်းခြင်းလုပ်လို့တော့သူတို့ကောင်းငင်ရောက်သွားတာမဟုတ်ဘူးဒါပေမဲ့လေအနာရောဂါငြိမ်းခြင်းအပြင်ဧဝံဂေလိတရားလူတွေပို့ပြီးယုံကြည်လာပြီးတော့ထ
thamra atat ko ya shi twa da phit de po pi lo christo ha de go shi de phaya phit de christo ha atat shin ne phaya phit de di chan sa au me me de ya saka de ya de kin man ne so de ya lu rin phaya thakin atat shin ne so de go ko myin ya de kha ma yong chi ja da phit de a lo jama ro ga tharo ba pye le so contents ko no contest ko te cha ma ti be ne ko pyo chin ne ya ko be tlwe yu pi lo pyo de အဲ့ဒါဟာဘာလဲဆိုဘာသာရေးဝိညာဉ်ဖြစ်တယ်အဓိကကတော့တိုက်ခိုက်ခြင်းအဓိကကတော့ယံဖြစ်ခြင်းလားအဓိကကတော့တယောက်နဲ့တယောက်ကြားမှာအငင်းပွားခြင်းလားဖြစ်တယ်โอเคကျွန်မဒီအကြောင်းပြောနေဘာလို့မှကျွန်မစောင်းပြောနေမှာမဟုတ်ဒေ့ပြောနေတာဖြစ်တယ်တကယ်တင်ထိသွားရင်တင်တကယ်ပြောနေတာပါတင်မထိဘူးဆိုရင်တော့တင်သတိထားဖို့ရန်အတွက်ကျွန်မပြောနေတာဖြစ်တယ် hallelujah အဲ့တော့ကယ်တင်ခြင်းရတာဟာယေရှုရဲ့အသွေးတော်ကြောင့်ပါကယ်တင်ခြင်းအကြောင်းကိုကျွန်မတို့ကိုယ်တိုင်လည်းသိမှာကျမတို့အသင်းတော်မှာကေတင်ချင်းအကြောင်းကိုသင်တဲ့ class တွေကျမတို့ရှိတယ်เนาะသူတို့လာတက်စီချင်ပါတယ်ဒါမဲ့လည်းလာမတက်ပါဘူးเนาะကျမတို့သင်တဲ့အချိန်မှာသူတို့နားမထောင်ပါဘူးเนาะဒါမဲ့အခြားအကြောင်းပြောတဲ့အချိန်မှာဆိုလို့သူတို့လာနားထောင်ပြီးတော့ဘာမှမသိဘဲနဲ့ comment ဝင်ရေးတဲ့အရာတွေရှိတယ်အဲ့တော့ကျမတနေ့မှာ Israel နိုင်ငံအတွက်ဆူတောင်းရအောင်ဆိုပြီးတော့ကျမကစာလေးတင်လိုက်တယ်အဲ့အောက်မှာဘာပြောလဲဆိုတော့ Israel နိုင်ငံအတွက်ပဲတောင်းတာလား Palestine အတွက်မတောင်းဘူးလားတဲ့เนาะတစ်ဖက်ကနေပြီးတော့လေမြန်မာနိုင်ငံအတွက်ရောမတောင်းဘူးလားတဲ့နော်ရေးလာကြအဲ့တော့ကျမအရင်ရည်ချင်တယ်ဘာဖြစ်လို့ရန်ဖြစ်ချင်တာလဲနော်အစ္စရေးနိုင်ငံအတွက်တောင်းမှပြောတာကျမတို့ပါလက်စတိုင်းအတွက်မတောင်းလို့မဟုတ်ပါဘူးကျမတို့ပါလက်စတိုင်းအတွက်လည်းတောင်းပါတယ်အသင်းတော်မှာပါလက်စတိုင်းအတွက်ကျမတို့ကိုစားပြုပြီးတောင်းပေးတဲ့အချိန်တွေရှိတယ်နော်ဒီပါလက်စတိုင်းနိုင်ငံလည်းခရစ်တော်ကိုသိလာဖို့ရန်အတွက်တကမာလုံးအတွက်တောင်းပေးတယ်ဟာမဲကျမတို့ကဒီနိုင်ငံကိုပဲကိုကွက်ပြီးတော့ချစ်တယ်ဆိုတာမျိုးမဟုတ်ဒါမဲ့အစ္စရေးကကျမ်းစာမှာဘုရားခင်ကိုယ်တိုင်ပြောခဲ့တယ်ဖျားကအစ္စရေးကိုကောင်းကြီးပေးတဲ့သူငါကောင်းကြီးပေးမယ်လို့ပြောထားတယ်အဲ့တော့ကျမတို့ကကောင်းကြီးပေးဖို့လိုအပ်တယ်မြန်မာနိုင်ငံအတွက်လည်းကျမတို့ဆူတောင်းတယ်မြန်မာနိုင်ငံအတွက်ကျမတို့ဆူတောင်းတဲ့အချိန်မှာသူတို့မပါဘူးဖြစ်တယ်အဲ့ဒါပေမဲ့တစ်ခုလေးကိုပဲကြည့်ပြီးတော့ယံဖြစ်လိုက်တာစောင်းမြောင်းပြောဆိုတာတိုက်ခိုက်တာဒါတွေဟာဘာလဲဆိုတော့တနည်းအားဖြင့်ပြောရမယ်ဆိုရင် तू ငါ့လောက်တောင်မသိဘူး तू ကငါတို့can you chain it မတူဘူးအဲ့ဒီအတွက်ကြောင့်မလို့အပြစ်တင်ခြင်းခံထိုက်တယ် I will condemn them သူတို့ကငါရှုံချရတယ်အပြစ်တင်တယ်ဆိုတော့စိတ်တဘောဖြစ်တယ်ဒါကဘာလဲမာနဖြစ်တယ်အဲ့ဒါဟာဘာသာရေးသမားတွေရဲ့လုပ်တဲ့ပုံစံဘာသာရေးဝိညာဉ်ကအမြဲတမ်းငင်းခုန်ဖို့ရန်တိုက်ခိုက်ဖို့ရန်အတွက်တွန်းအားပေးတာဖြစ်တယ်အဲ့ဒီကျွန်မပြောမယ်ယုံကြည်သူညီကောင်မောင်နှမတွေချစ်ရတဲ့တင်းသူတင်းသားတွေမိတ်ဆွေတွေဓမ္မမိတ်ဆွေတွေအားလုံးအဲ့ဒီထောင်ချောက်ထဲမှာမကြသွားပါစေနဲ့သူများတိုက်ခိုက်တိုင်းကျမတို့ပြန်ပြီးတိုက်ခိုက်ဖို့မဟုတ်ဘူးဖြစ်တယ်။အာမင်။ဒါမဲ့မိတ်ဆွေတွေပညာရှိစွာနဲ့ဂိုင်တွေတက်ဖို့ရန်တော်တော်လို့ရတယ်။ကျမတို့ကျမ်းပိုက်တစ်ပိုက်ထဲဂိုင်ပြီးတော့လူတွေကိုအငင်းပွားတာကိုရှောင်ဖို့လို့ရတယ်။အာမင်။အဲ့ကျမတို့ချွာပြောတယ်ဝိညာဉ်တော်ကနူးညံ့တယ်တော့။ဖျားခင်ရှေးမောင်းမှာငိန်ဝတ်စွာနဲ့စောင့်ပါလို့ဆာလန်ဆရာကရေးထားတယ်။မှန်နေ။ဒါပေမဲ့ကျမ်းပိုက်တစ်ပိုက်ထဲကင်ပြီးတော့ကျမတို့ကညင်းလို့မရဘူး။ညင်းချင်တာဘာသာရေးဝိညာဉ်ကကြတော့ကျမတို့လိုညင်းလို့မရအောင်။တန်ရှင်းသောဝိညာဉ်တော်ဆင်းသက်တဲ့အခါအထက်ခန်းမှာလေပြင်းမုန်တိုင်းကဲ့သို့ဆင်းသက်တာဖြစ်တယ်။ဟာလေလုယာ။လေပြင်းမုန်တိုင်းကဲ့သို့ဆင်းသက်တာကျမတို့ဖြစ်ပြလေးဝိညာဉ်တော်လာတာမဟုတ်ဘူး။ဝိညာဉ်တော်ကနူးညံ့တယ်လို့ကျမတို့ကျန်းစာတစ်ပိုက်မှာပါပေးမယ်နောက်တစ်ပိုက်မှာတန်ရှင်းသောဝိညာဉ်တော်ဟာလေပြင်းမုန်တိုင်းကဲ့သို့လာတယ်လို့လာတယ်ဟုတ်တယ်ဝိညာဉ်တော်နူးညံ့တယ် तू ဟာဂျုံးငတ်ကဲ့သို့ဖြစ်တယ် तू ကိုစိတ်မနာစေရဘူးတနည်းအားဖြင့်ပြောမယ်ဆိုဝိညာဉ်တော်ရဲ့စကားကိုနားထောင်ရမယ်ဒါပေမဲ့ဝိညာဉ်တော်သည် all powerful god ဖြစ်တယ် तू ဟာတကိုးကြီးသောဖခင် तू ရဲ့တကိုးတော့ဆင်းသက်လာတဲ့အခါ dynamite လို့ပဲအဲ့တော့ယံသူရဲ့တကားတွေချိုးဖြတ်တယ်မဖြစ်နိုင်တဲ့အရာတွေဖြစ်လာတယ်နမိတ်လက္ခဏာတွေကိုဖြစ်စေတယ်ဝိညာဉ်တော်ကနူးညံ့တယ်လို့ပြောတာဝိညာဉ်တော်အားနည်းတယ်လို့ပြောတာမဟုတ်ဘူးဖြစ်တယ်အာမင်ဒါမဲ့အချို့လူတွေကကျမ်းပိုက်တစ်ခုကိုပဲကင်ပြီးတော့တိုက်ခိုက်ဖို့ရန်တော့စိတ်ရှိရဲ့အဲ့ဒါပါလေဘာသာရေးဝိညာဉ်ဖြစ်တယ်ဘာသာရေးဝိညာဉ်ကလေသူဘလောက်သိကြောင်တက်ကြောင်အယံပြချင်တာ Okay မိတ်ဆွေကျမတို့အဲ့ဒီဝိညာဉ်ကျမတို့မှာနေရာမယူဖို့အရေးကြီးရဲ့အာမင်ကိုဘလောက်သိကြောင်ကိုဘလောက်တက်ကြောင်ပြချင်တာအဲ့ကိုကတက်တယ်သိတယ်ဆိုတာမှန်ပေမဲ့သူများကတော့ပြီးတော့ယံဖြစ်ဖို့မဟုတ်ရှုံချဖို့မဟုတ်ဘူးကဲရဲ့ဖို့ရန်တော့မဟုတ်ဖခင်ခင်ကျမတို့အချင်းချင်းအဲ့လိုကဲရဲ့ပြစ်တင်ရှုံချဖို့ရန်အတွက်အလိုလုံးဝမရှိဘူးဖြစ်တယ်ရောကောင်ဖခင်ခင်ငါတို့အချင်းချင်းကဲရဲ့ပြစ်တင်ရှုံချဖို့လုံးဝအလိုမရှိဘူးဖြစ်တယ်ရောကောင်ငါတို့အသက်တော်မှာအဲ့ဒီဝိညာဉ်ကနေရာမပေးဘူးအာမင်
ကျမတို့ကိုယ့်ကိုယ်ကိုသူများတဲ့ပို့တာပြီးတော့သူများကိုလိုက်တိုက်ခိုက်နေပြီဆိုသေးကြတယ်ကျမတို့ဘာသာရေးသမားဖြစ်နေကိုယ့်ကိုယ်ကိုပြောမှာငါဘာသာရေးသမားမဟုတ်ငါယေရှုချစ်တယ်ဒါပေမဲ့မိတ်ဆွေတင်အဲ့ဒီဘာသာရေးဝိညာဉ်ကိုတကယ်လွန်မောမှုပေးတယ်ဘာသာရေးသမားရဲ့ mindset ဘာသာရေးသမားရဲ့ attitude ဘာသာရေးသမားရဲ့ ဆူတောင်းခိုင်းတဲ့အခါမှာနော်ယေရှုကပြောတယ်တင်းအခန်းတကားကိုပိတ်လူမရှိတဲ့နေရာမှာတယောက်တည်းဆူတောင်းမှာပါရီရှဲတွေလိုမျိုးလမ်းမှာမှာသွားပြီးတော့ဆူမတောင်းနဲ့ဆိုပြီးတော့ကျမ်းစာတစ်ပိုက်မှာရေးထားတယ်မှန်းတယ်ဒါပေမဲ့အဲ့တစ်ပိုက်မှာပဲကျမတို့ကအဲ့တစ်ပိုက်ကိုကင်ပြီးတော့လူတွေနဲ့လိုက်ရံဖြစ်လို့မရအချွတ်ပြောတယ်နင်းတို့တွေဆူတောင်းနေတာလေတဲ့နားတွေကိုညီးနေရပဲတယောက်နဲ့တယောက်တယ
ဒါကြောင့်မို့လို့ဒီမှာကျွန်တော်တို့ကဘာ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 လို
ီးတော့သူတို့တွေကအထက်ခမ်းမှာတန်ရှင်းသောဝိညာဉ်တော်လာဖို့ရန်အတွက်စောင့်ရတယ်ယေရှုကအခန်းထဲမှာတဦးလေးဆုတောင်းလို့ပြောတာ personal devotion time ဖြစ်တယ်ဖခင်နဲ့ကိုယ်နဲ့နှစ်ဦးတည်းမိတ္တဟာယဖွဲ့တဲ့အချိန်မျိုးရှိရမယ်ကျမတို့တက်တာမှလည်းရှိတယ်ကျမမနေ့မွန်းလင်းတိုင်းမှာကျမတန်ရှင်းသောဝိညာဉ်တော်နဲ့တဦးတည်းမိတ္တဟာယဖွဲ့တယ်ဒါကျမအဖွဲ့လိုက်ဆုတောင်းတာမဟုတ်ဘူးကျမအဖွဲလိုက်ဆူတောင်းရင်လေကျမဒီမနက်ဆိုလေကျမတို့အစာရှောင်ဆူတောင်းရှိရဲဒါပေမဲ့အဲ့ဒီမတိုင်ခင်မှာကလေးကကျမတဦးတည်းဝိညာဉ်တော်နဲ့ကျမနဲ့စကားပြောပြီးသားဖြစ်တယ်ဝိညာဉ်တော်နဲ့ကျမမိသားရဖွဲ့တယ်ကျမတချင်းဆိုပြီးသူ့ကိုကိုးကွယ်တယ်အဲ့ဒါပြီးတဲ့အခါမှာကျမအဖွဲလိုက်ပြန်ပြီးတော့ဆူတောင်းတယ်ယေရှုကဒါကိုပြောခဲ့တာဒါကိုရှောင်မပြောတာမဟုတ်ဘူးမိတ်ဆွေသိဖို့လိုတယ်ကျမတို့ကျမ်းပိုက်တစ်ပိုက်ကင်ပြီးတော့အားလုံးကိုနော်ပတ်ပြီးတော့ရံဖြစ်မယ်ဆိုရင်တော့မှားသွားလိမ့်မယ်အဲ့တော့တမန်တော်လေး24မှာယုံကြည်သူတွေကအချင်းချင်းစုဝေးပြီးတော့ဆူတောင်းတဲ့ခါမြေကြီးတွေတုန်လှုပ်တယ်ဆိုတာကျွန်တော်တို့မြင်ရတယ်။ hallelujah အာမင်အဲ့တော့အဖွဲလိုက်ဆုမတောင်းတတ်ဘူးအဖွဲလိုက်ဆုမတောင်းချင်ဘူးဆိုတာမျိုးကျွန်တော်တို့ကလုပ်လို့မရတိုက်ခိုက်လို့မရအဲ့ဒါဘာသာရေးဝိညာဉ်ဖြစ်တယ်အဲ့အချို့ကကျမ်းမိုက်တစ်ပိုက်ကင်ပြီးတော့လိုက်ပြီးတော့ရန်တွေးတယ်ကိုနားမလေတာတွေကိုကြုံရတဲ့အခါမှာကိုဒီကျန်းစာကိုတော့ကိုကသိတယ်ဟုတ်ပါပြီ။တင်းအခန်းထဲမှာတူလေးတကားပိတ်ပြီးဆူတောင်းမယ်ကျန်းစာကိုသိတယ်။ဒါပေမဲ့အသင်းတော်မှာအဖွဲလိုက်ဆူတောင်းနေကြတယ်။ကိုနားမလဲ။နားမလဲတာနဲ့သူများကိုမားတယ်လို့လိုက်ပြောလို့မရဘူးဖြစ်တယ်။အာမင်။ဘာလို့ရမလဲ။ဖခင်ကမေးရမယ်။ကိုတော့ကျမကိုနားလေစီပါ။ကျမကိုယ်တိုင်လည်းအသက်တာထဲမှာအချို့တော့အသက်တော်အမှုတွေဖခင်ပြုတဲ့အခါမှာလေကျမနားမလဲဘူး။ချက်ချင်းနားမလဲသွားဘူး။ဒါပေမဲ့ကျမကဘာသာရေး spirit ရှိမယ်ဆိုရင်ကျမအဲ့ဒါ reject လုပ်မှာဖြစ်တယ်။အဲ့ဒါမှားတယ်။အဲ့လိုလုပ်တဲ့လူတွေ yet ဆိုပြီးကျမလိုက်ပြီး condemn လုပ်မှာ။ဒါပေမဲ့ကျမဘာသာရေး spirit ကိုနေရာမပေးဘူးဖြစ်တယ်။ကျမဖျားကံမေးတယ်ကိုတော့ကျမနားမလဲ။သမီးကိုတွန်တင်ပေးပါ။သမီးကိုနားလေစေပါ။နှုတ်ကပတ်တော်အပြင်တွန်တင်ပေးပါ။နားလေတဲ့ဆရာဆရာမတွေကိုကျမမေးတယ်။ဒါဘာကိုဆိုလို့ချင်တာလဲ။ parish တွေလိုမျိုးတော့ထောက်ပြီးမေးတာမဟုတ်ဘူး။အပြစ်တင်ခြင်းနဲ့တော့မေးတာမဟုတ်ဘူး။တကယ်နားလေခြင်းနဲ့နှလုံးသားနဲ့မေးတာဖြစ်တယ်။အာမင်။အဲ့ကိုနားမလေတိုင်းမတိုက်ခိုက်ပါနဲ့။ကိုနားမလေတိုင်းအပြစ်တင်ရမှာမဟုတ်ဘူး။ကျမတို့ကလေလူတယောက်ကိုအပြစ်တင်ပြီးဆိုခရဲကအဲ့ဒီလူကိုကကိုယ့်ရဲ့အောက်မှာရှိတဲ့လူလို့ကမြင်လိုက်လို့ဖြစ်တယ်။ဟုတ်လေငါလောက်မှမသိဘူးမတက်ဘူးလို့ပြောချင်တာအဲ့ဒါမာနဖြစ်တယ်မာနသည်ဖျားသခင်အမုန်းဆုံးသောအရာယွန်ရှာသောအရာမာနကိုဖျားကစီးတားတယ်လို့ကိုပြောတာဝါအဲ့တော့ကျမတို့ဒီဘသူ့ကိုမှငါအောက်မှာလို့ကျမတို့မြင်လို့မရဘူးအာမင်ကျမတို့ဒီအချင်းချင်းတန်ဖိုးထားဖို့ရန်အတွက်လိုတယ်လေးစားဖို့ရန်အတွက်လိုတယ်အချင်းချင်းကဲရဲ့ချင်းကိုရှောင်ဖို့ရန်လိုတယ်။အပြစ်တင်ဖို့မစိုးပါနဲ့။ကဲရဲ့ဖို့ရန်အတွက်မစိုးပါနဲ့။ကိုနားမလဲခရင်ဖရားကိုမေးပါ။လူတွေကိုတံပိုးထားပါ။လူတွေကိုချစ်ပါ။ Okay ကျမပြောမယ်။ Parish ဝိညာဉ်ဒီဘာသာရေးဝိညာဉ်မှာမရှိတဲ့အရာဘာလဲဆိုတော့မြစ်တာ။လူအချင်းချင်းပေါ်မှာမြစ်တာမရှိ။လူတွေကိုသူတို့ကပြိုင်ဘက်လိုပဲအမြဲတမ်းမြင်တယ်။
လူကိုယ်နဲ့အစဉ်ပြေတဲ့လူဆိုတော့သူတို့အတွက်ကောင်းတဲ့လူပါအဲကြောင့်ယေရှုကပြောတယ်လေဖာရိရှဲတွေတောင်မှအဲ့စိတ်တဘောရှိရယ်ကိုယ့်ပေါ်မှာမကောင်းတဲ့လူတွေတောင်မှဟာလာကိုယ့်ပေါ်မှာကောင်းတဲ့လူချစ်နိုင်တာဒါလောကသားတွေလုပ်တဲ့ပုံစံဖာရိရှဲတွေလည်းဒီလိုပဲသူတို့ပေါ်မှာကောင်းတဲ့လူတွေတော့မချစ်နိုင်ဘူးရှုံချဖို့အပြစ်တင်ဖို့ပဲစဉ်းစားတာဖြစ်တယ်လူတွေပေါ်မှာမေတ္တာမရှိ
ဉာဏ်တော်ဖြစ်တယ်။ဖျားသခင်ထံကနေလာတဲ့ direct စကားတမ်းမရှိ။သူတို့ပြည့်ညက်ချက်တွေတော့ရှိရယ်။ပြည့်ညက်ချက်တွေထဲမှာတော့အသက်ရှင်တယ်။ဒါပေမဲ့သူတို့မှာဖျားသခင်စကားဆိုတာမရှိဘူးဖြစ်တယ်။ဖျားသခင်ထံလည်း direct တန်ရှင်သောဝိညာဉ်တော်နဲ့ယဉ်နေမှုဆိုတာမရှိ။အဲ့ရေးကြည့်တယ်သင်္တရာမှာဘာသာရေးဝိညာဉ်အောင်မြင်ခြင်းလေးဆိုရင်မေတ္တာရှိဖို့လိုတယ်ဟာလေလုယာနောက်တစ်ခုတန်ရှင်သောဝိညာဉ်တော်နဲ့တွားဖို့ရန်အတွက်လိုတယ်ဝိညာဉ်တော်ရဲ့လမ်းပြမှုနဲ့တွားဖို့လိုတယ်ဝိညာဉ်တော်ဒီအသက်သောအမှုတွေကိုပြုသောဖရာဖြစ်တယ်တကယ်ဝိညာဉ်တော်နဲ့တွားတယ်ဆိုရင်အသက်သောအမှုတွေကိုသူနဲ့အတူတူခြေလမ်းတိုင်းကိုအတူတူလှမ်းနိုင်လိမ့်မယ်မဟုတ်ဖဲနဲ့ကိုနားလေတဲ့ပုံစံနဲ့ကိုရဲ့လူပညာလူအတွေးခေါ်နဲ့ပဲကျန်းစာကိုအနက်ပြန်ပြီးကိုမှန်တယ်ထင်ပြီးတော့သူများကိုလိုက်တိုက်ခိုက်မယ်ဆိုတော့အေးအဲ့ဒါဟာဘာသာရေးဝိညာဉ်ရဲ့ချုပ်ကန်ခြင်းကိုခံရဖို့ရန်အတွက်အယံကိုလွယ်ကူတာဖြစ်တယ်သတိထားပါအာမင်ပြောပါဦးတန်ရှင်းသောဝိညာဉ်တော်နေ့ရက်တိုင်းမှာငါလိုတယ်ဝိညာဉ်တော်ကျွန်တော်ကိုလွှမ်းမိုးပေးပါဝိညာဉ်တော်ကျွန်တော်ကိုသွန်သင်ပါလမ်းပြပါချစ်နိုင်တဲ့နှလုံးသားကိုပေးပါဟာလေလုယာလူတွေကိုချစ်ဖို့ရန်အတွက်လိုတယ်လူတွေကိုကျွန်မတို့တိုက်ခိုက်ဖို့မဟုတ်အငင်းပွားတာဟာဝိညာဉ်တော်ဖရာမနှစ်သက်တဲ့အမှုပဲဖြစ်တယ်။ကျမတို့တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီး2အငယ်14မှာဒီလိုပြောတယ်။ဤเจ้าရာများကိုသူတစ်ပါးတို့အားတည်ပြီးလို့အဘယ်အကျိုးကိုများမပြုစု။ကြားနာသောသူတို့၏စိတ်ကိုမောက်လန်လိုသောငါ။စကားကြောင့်သာညှင်းခုန်ခြင်းကိုမပြုမီအကြောင်းသခင်ဖရာရှင်း၌တစ္ဆာပေးလို့။ဒါတိမောသေကိုပေါလုကသူ့ရဲ့ချစ်ရတဲ့တရားဟောဆရာသူတပည့်လေးသင်အုပ်ဆရာတိမောသေကိုတတိပေးတဲ့စကားဖြစ်တယ်တိမောသေကတရားဟောဆရာလေတရားဟောတဲ့ခါမှာလူတွေအတွက်အကျိုးမရှိစေတဲ့ဘယ်သူရဲ့အကျိုးကိုမှမပြုစုတဲ့လူတွေကို fight တဲ့စကားတွေလူတွေကိုညှင်းခုန်တဲ့စကားတွေကိုမလုပ်ရဘူးအဲ့ဒီအတွက်သစ္စာပေးပါဒီမင်းကျွန်မပြောချင်တယ်တရားဟောမဲ့လူတွေတရားဟောဆရာတင်းတို့ဟာဖျားရှင်မှာတရားမတ်တက်ပြန်ရရကိုဟောလိုက်တဲ့စကားကြောင့်ဖျားအတန်ကိုလူတွေကြားပြီးတော့ပြောင်းလဲသွားရင်လဲစုချခြင်းခံမှာဖြစ်တယ်လို့ဖျားအတန်မကြားဘဲနဲ့ညင်းခုန်ခြင်းတွေဖျားနဲ့မဆိုင်တဲ့ဇာတ်တွေပြောသမျှအတွက်လဲတရားစီရင်ခြင်းခံမှာဖြစ်တယ်အဲ့ဒါပိုးလို့ပြောတယ်သစ္စာပေးပါဂတိပေးပါငါ့ကိုဒီနေ့မှာကျမလဲမေးခြင်းတယ်ဒီမှာတရားဟောရဲကျမရဲ့ချစ်ရတဲ့မိတ်ဆွေတွေရှိတယ်ဂတိပေးပါလူတွေအတွက်အကျိုးမဖြစ်စေတဲ့ညင်းခုန်တဲ့အရာတွေကိုမပြုပါနဲ့အာမင်ဖယားကပြောတယ်အဲ့ဒီလိုမျိုးလောက်တာကိုဝိညာဉ်တော်မနစ်သက်ဘူးယေရှုလည်းမနစ်သက်ဘူးပါရီရှင်ဝိညာဉ်ကိုယေရှုမကြိုက်ဘူးဖြစ်တယ်အကျွန်တို့ကဘာလို့ရမလဲရှောင်ရမယ်အာမင်ပါရီရှင်ဝိညာဉ်သည်အမြဲတမ်းအပြစ်တင်ဖို့ရန်တော့အခွင့်ရှာတယ်အပြစ်ရှာတယ်အပြစ်တင်တယ်ပြောပါဦးအပြစ်ရှာတယ်အပြစ်တင်တယ်โอเคအပြစ်တင်တယ်ဆိုဘာလဲတရားစီရင်တာအပြစ်တင်တယ်ဆိုတာကျွန်တော်တို့တယောက်တရားစီရင်မှာမဟုတ်ဘူးရှင်းစာပြောတယ်ဘဒုရတရားစီရင်မှာလည်းကျမတို့တရားစီရင်နိုင်တဲ့သူကယေရှုပဲဖြစ်တယ်။အာမင်။ကျမတို့ကဒီမလေးတို့တရားစီရင်မှာမဟုတ်ခုနကသူခေါ်လာတဲ့မိန်းမကိုကြည့်။ဟာရီရှဲတွေခေါ်လာတယ်။ဒီမိန်းမကိုသူတို့ကတရားစီရင်ချင်တာ။သူတို့မှာအဖြေရရှိပြီးသား။ဒီမိန်းမကိုကြောက်ခဲနဲ့ပေါက်တက်ရမယ်ဆိုတဲ့အဖြေရရှိပြီးသား။ဒါပေမဲ့ယေရှုကတရားစီရင်တော်သူဖြစ်တယ်။အဲ့ယေရှုကပြောလိုက်တယ်။ Okay ဒီမိန်းမကိုမပေါက်နဲ့လို့တော့ငါမပြောဘူး။ဒါပေမဲ့မင်းတို့အထဲမှာအပြစ်ကင်းတဲ့သူရှိတယ်ဆိုရင်စပြီးတော့ပေါ့လို့ယေရှုကပြောတယ်။ဒါပေမဲ့ဘာလဲ။လူတွေကလေသူများတော့တရားစီရင်ချင်တာ။မဲကိုကိုကိုတော့ဘယ်တော့မှမစီရင်ဘူးဖြစ်တယ်။ကိုကိုကိုတော့ဘယ်တော့မှမစမ်းစစ်ဘူး။အဲ့တော့ဘာသာရေးဝိညာဉ်ဟာဘယ်လိုဝိညာဉ်မျိုးလဲဆိုရင်ကိုတိုင်းမလုံနိုင်တဲ့အရာတွေကိုသူများကိုလုတ်ခိုင်းတာ။ကိုတိုင်းတော့မှမတက်နိုင်တဲ့အရာသူများကိုလုတ်ခိုင်းတယ်။သူများမဖြစ်လာရင်အပြစ်တင်တယ်တရားစီရင်တယ်။မလုတ်ပါနဲ့။အာမင်ရှောင်ရမယ်အဲ့ဒီနှလုံးသားမျိုးအဲ့ဒီ spirit အဲ့ဒီလွှမ်းမိုးမှုမျိုးကိုကျမတို့ရှောင်ရမယ်ပါရီရှဲတဲ့လူတွေကြည့်တဲ့အခါမှာသူ့မှာဘာမှလည်းမကြည့်ကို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 ရဲ့မျက်စိတွေကစူးကိုမမြင်ကိုရဲ့မျက်စိတွေညောက်ကိုမဖယ်ဘဲနဲ့သူများရဲ့အထက်ကညောက်ငယ်ကိုပြန်ထုတ်ပေးခြင်းနဲ့လူမျိုးတွေဖြစ်တယ်လူတွေကိုကြည့်တဲ့အခါဘာမှလည်းမမြင်တယ်
တကယ်တော့လူတိုင်းမှာအားနေချက်ရှိတယ်လို့အားသာချက်လည်းရှိရဲ့ကျွန်တော်တို့ကအားနေချက်တွေပဲလိုက်ကြည့်နေလို့မရဘူးဒါပေမဲ့ဘာသာရေးဝိညာဉ်ကအမြဲတမ်းမှကြည့်လိုက်ဘာအားနေလေးပဲလိုက်ကြည့်သူများသူတို့ဖခင်ကြောင့်ကလား no တော့ no ထပါတယ်ဒါပေမဲ့အဲ့ဒီထဲကအချို့လူတွေကလေအပြစ်လုံနေတာမိတ်ဆွေကျမတို့ကသူများအပြစ်လုပ်တာဝမ်ပန်းတတားနဲ့ပြောရမယ့်လူတွေမဟုတ်ဘူးဖြစ်တယ်။သင်တို့တခါမှအပြစ်မလုပ်ဘူးလား။သူများအပြစ်လုပ်တာဝမ်းနေရမှာ။သူများပြစ်ထဲကျနေတာလူတွေငရဲသွားမှာသင်ပျော်နေတယ်ဆိုတော့တခုခုတော့မားနေပြီ။သူများပြစ်လုပ်နေတဲ့အရာကျမတို့မြင်တဲ့အခါမှာစိတ်မကောင်းဖြစ်ရမှာ။ကြေကွေးပြရမှာ။ဖရားသခင်မနစ်သက်တဲ့အရာ तू လုံးမိတယ်။သနာတယ်။အမြန်ဆုံးပြန်လေလွတ်မြောက်နိုင်ဖို့ရဲ့အတွက်ညှော်လင့်တယ်။အဲ့လိုမျိုးမဟုတ်ဖ ೇನೆ သူကလေအပြစ်တွေလုပ်နေတယ်သိလားတအင်တဆင်းလိုက်ပြီးအတင်းပြောရမှာမဟုတ်ဘူးအဲ့ဘာသာရေးဝိညာဉ်သူများရဲ့အပြစ်ကိုမြင်ပြီးတော့တရားစီရင်ခြင်းလားသူကမကောင်းတဲ့လူသူကမားတယ်ဘလောက်ပဲကြီးမားတဲ့အပြစ်ပဲဖြစ်ဖြစ်ကျမတို့လေသူတို့နဲ့ဘာမှမထူးပါဘူးအပြစ်ကအပြစ်ပဲဖြစ်တယ်သူများရဲ့အပြစ်ကိုကြာအရင်ကြီးတယ်မြင်ပြီးကိုယ့်အပြစ်ကိုကြာအရင်သေးတယ်လို့မြင်နေဆိုရင်တော့အဲ့ဒါဘာသာရေးဝိညာဉ်ပဲဖြစ်တယ်ကျမတို့ကကိုယ်လေးပြစ်သားပဲဒါပေမဲ့ကျေးဇူးတော်ကိုနားလဲပြီးကျေးဇူးတော်ရဲ့သွေးဆောင်ခြင်းကြောင့်ဖခင်စီပြန်ရောက်ခဲ့တာဖြစ်တယ်ဟာလေလုယာအာမင်ဖခင်ရဲ့မြစ်တာနဲ့ကျမတို့မြင်ဖို့လိုတယ်ဟာလေလုယာလူတွေကိုလေဖခင်ရဲ့မြစ်တာနဲ့ကျမတို့မြင်ဖို့လိုတယ်အပြစ်ကိုကြည့်ရမှာမဟုတ်ဘူးဖခင်တကယ်မျက်စိနဲ့ကြည့်ရမှာအပြစ်ကိုမြင်ရမှာမဟုတ်ဘူးသူတို့ဟာဖခင်ချစ်တဲ့လူဆိုတာကိုမြင်ရမှာအာမင်အဲ့အသင်းတော်ထဲမှာကျမတို့ကဘာသာရေးစံနဲ့ခရစ်ယာန်အချို့ရှိတယ်ဒီဝမ်စီထဲမှာလည်းရှင်ရှင်နေနိုင်တယ်မရှိဘူးတော့ကျမမျောလင့်တယ်ဟာလေလုယာဆုတောင်းပေးတယ်ဘာသာရေးဝိညာဉ်နဲ့ကနေလွတ်မြောက်ဖို့ရန်အတွက်လိုတယ်အာမင်အဲ့ဘာသာရေးဝိညာဉ်လွှမ်းမိုးတဲ့အခါမှာလူတွေဘယ်လို mindset ရှိတယ်လဲဆိုရင်သူများရဲ့အပြစ်ကိုအရန်ထောက်ချင်တာအဲ့ဒီအပေါ်မှာနင်းပြီးတော့သူများရဲ့အားနဲ့ချက်အပေါ်မှာနင်းပြီးတော့ကိုကိုကိုအရန်ချီးမြှောက်ချင်တာပါရီရှဲတယောက်ရဲ့ဆူတောင်းတာမှတ်မိလားယေရှုရှိခိုးမှာဘလို့ဆူတောင်းလဲကိုရောတဲ့ကျွန်ုပ်ကအစာရှောင်ပါတယ်အလုံးဝေးဒီလောက်ထဲ့ပါတယ်ဟိုဘေးနာကလူလိုမျိုးကျွန်ုပ်ကအပြစ်မများတဲ့အတွက်လဲယေရှုတင်ပါတယ်တဲ့ကြည့်သူရဲ့အားတာချက်ကိုသူကမြင်တော့သူများရဲ့အားနဲ့ချက်ကိုမြင်ပြီးတော့အဲ့ဒီအပေါ်မှာသူဘလောက်တူချောင်းကိုပြချင်တာဖြစ်တယ်အဲ့ဒါဘာသာရေးဝိညာဉ်ပုံစံဖြစ်တယ်ကျမတို့ဘုရားသခင်အဲ့လိုဘဝမှာအသက်မရှင်စေခြင်းမူအာမင်ဘုရားခင်ကျမတို့ကိုအချင်းချင်းချစ်ပြီးတော့သွားစေခြင်းတာဖြစ်တယ်အာနဲ့နေလေးစကားကျမတို့သူတို့ပုံမှာဆက်လက်မြစ်တာပြဖို့ရန်အတွက်ဘုရားသခင်အလိုရှိတယ်အမောင်သေးကနေအလင်းတွေကိုပြန်ရောက်လာဖို့ရန်အတွက်ကျမတို့ကသူတို့ကိုဖေးမပြီးစွဲခေါ်ရမှာအာမင်သူများအပြစ်ထဲမှာကြာနေတဲ့အချိန်မှာတင်ပြောတယ်အတင်းလိုက်ပြောတယ်အဲ့ဒါကိုရှုံချတယ်ကဲ့ရဲ့တယ်ဆိုရင်တော့တခုခုတော့မှားနေပြီဖြစ်တယ်သူတို့ဖျားချောင်းလာအဲဝိညာဉ်တော်နဲ့တော့ပြေဝပါတယ်ဒါမဲ့လေဟိုဆရာတယောက်တရားဟောတာကြမ်းညွန်မှမှပြီးပြောတယ်ဟာဟုတ်ပါတယ်တရားဟောတဲ့လူလည်းမလွယ်ပါဘူးတခတ်ပါတယ်နော်တရားဟောတဲ့အလို့ဆိုမလွယ်ဘူးဖြစ်တယ်ကျမဆိုတရားဟောချက်တပုတ်ရဖို့တော့၈နာရီအနည်းဆုံးကျမအချိန်ယူရတယ်ဖျားရတယ်ကျမဆုတောင်းရတယ်ဒါအနည်းဆုံးပြောတာနော်ဒီခါလေးမှာ၂ရက်၃ရက်ထိ study လုပ်ရတယ်ကျန်းစာတင်နေဆိုပို့ဆိုးတယ်တပတ်လောက်ကိုအနည်းဆုံးသင်ခန်းစာတစ်ခုအတွက်တပတ်လုံး study လုပ်ရတာဖြစ်တယ်ငါပြောချင်တာတွေပြောသွားလို့မရဘူးဖခင်နဲ့ချိန်ယူရတယ်ဖွင့်ပြချက်တွေနော်ကိုကိုတိုင်းနော်လေ့လာရတယ်စာအုပ်တွေဖတ်ရတယ်ဖခင်အတန်ကိုနားထောင်ရတယ်ဒါပေမဲ့လေတစ်ခါတည်းမှာကြမ်းညွန်းနေမှားပြုံးမိတဲ့အချိန်တွေအချို့လေးမှာရှိတတ်တယ်စိတ်လောသွားလို့တော့လည်းကောင်းအထူးသဖြင့်တော့နော်ဟောခါစားအချိန်ဆိုပို့ဆိုးတာပေါ့နော်ဒါပေမဲ့အဲ့လိုမျိုးကိုကျမတို့ကဘာဖြစ်လဲကျန်တာတွေအားလုံးကောင်းတဲ့အရာတွေမေ့သွားပြီ။ तू ဟောတဲ့တရားဟောချက်တပုတ်လုံးမေ့ပြီ။အဲ့တပိုင်းမင်းတတိယ။အဲ့ဒါဗါလဲ။ तू များရဲ့အပြစ်ကိုထောက်ချင်တာ။ तू များရဲ့အားနည်းချက်အပေါ်မှာတရားစီရင်ချင်တာဖြစ်တယ်။ဆရာတွေလည်းမှားတတ်ပါတယ်။ဖယားရှိမှသူတို့မတ်တက်ရရမယ်လူတွေဖြစ်တယ်။အဲ့တော့သူတို့အတွက်မလဲ။ဒါပေမဲ့ကျမတို့ကသူတို့ခတ်နေတဲ့အလုပ်ကိုပို့ခတ်အောင်မလုပ်ပါနဲ့။အာမင်။သူတို့ပို့ပြီးတော့တရားဟောချက်ပြီးတာနဲ့လာထောက်ပြီးဆရာခုနကမှပြောတာတော့ဒီလိုမှားတယ်နော်ဆရာဒီနားမှပြောတာတော့နည်းနည်းဒါလိုတယ်နော်ဒီအကြောင်းလေးထည့်ပြောရင်ပို့ကောင်းမယ်နော်ဆိုပြီးတော့ထပ်ပြီးသူတို့ပို့ခတ်အောင်မလုပ်ပါနဲ့အာမင်သင်ရင်သင်အုပ်ဆရာတွေသင်ရင်အမှုခေါင်းဆောင်တွေကိုအမှုဆောင်တဲ့အခါမှာဖေးမပေးတဲ့သူလုပ်ပါထောက်တဲ့လူမလုပ်ပါနဲ့ထောက်ပံ့တဲ့လူပဲလုပ်ပါထောက်ပြတဲ့လူပဲမလုပ်ပါနဲ့အာမင်ဟဲ့နော်အဲ့လိုဘာသာရေးသမားတွေကပြဿနာပါလေဆိုသူတို့ကပါရီရှဲတွေကသူတို့ဗရင်ညင်တရားဟောင်းထဲမှာပဲနေတယ်။ Okay? ဟုတ်တယ်မဟုတ်လား။သူတို့ကမောရှေပညာချက်တွေကိုလေ့လာတဲ့သူဖြစ်တယ်။เนาะဒီ
Torah လို့ခေါ်တဲ့ Pentateuch လို့လည်းခေါ်တယ်ဒီကျမ်း၅ကျမ်းကပ္ပဝုကျမ်းထွတ်မြောက်ရာကျမ်းဝတ်ပြုရာကျမ်းတရားဟောရာကျမ်းเนาะဒီကထရဝတ်တော်တရားဟောเนาะဒီ၅ကျမ်းကိုသူတို့ဟာဘာလို့ရလဲဆိုလို့ရှိရင်အလွတ်ရပြီးတော့အာဂုံဆောင်ထားရတာဖြစ်တယ် Parish area ပြောရမယ်ဆိုပြည့်ညတ်တွေကိုသူတို့ကအလွတ်ရတယ်မိုးရှင်ရဲ့ပြည့်ညတ်ဒီကျမ်းစာကိုထုံးလုံးမွေရေလိုနောက်အကုန်သိတယ်ပြောရမယ်ဆိုဒါပေမဲ့သူတို့ကပြဿနာအဲ့ဒီဗရိညင်ဟောင်းထဲမှာပဲသူတို့ကနေချင်တယ်ဗရိညင်တရားဟောင်းထဲမှာနေတဲ့အတွက်ဗရိညင်တရားဟောင်းသည်ပြည့်ညတ်တရားဖြစ်တယ်ဟုတ်လားဘာလဲပြည့်ညတ်တရားအဲ့ပြည့်ညတ်တရားဟာဘာလို့လဲဆိုတော့တရားစီရင်တယ်ဟုတ်တယ်နော်ဒီလိုနေရမယ်မနေတရားစီရင်ခြင်းခံရတယ်အပြည့်ညက်တရားဟာဘာလို့လဲအမြဲတမ်းမှတရားစီရင်ခြင်းခံအဲသူတို့အဲ့ထဲမှာနေတော့သူတို့အမြဲတမ်းတရားစီရင်ခြင်းခံရတယ်ဘာပဲလုပ်လို့ဒါဖရားရဲ့အလိုနဲ့ညီလားဖြစ်ပါမလားဒါကောင်းမှမလားဒီနေ့မှစကားဒီစကားပြောလို့ရလားမနှမိုးလေးရင်ဒီစကားပြောရမှာဟုတ်ရဲ့လားနော်ဖနှက်စည်းရင်တော့မှဒီနေ့စည်းတဲ့ဖနှက်ကဖရားစည်းခိုင်းတဲ့ဖနှက်ဖြစ်ရဲ့လားစသဖြင့်ပေါ့နော်သူတို့ကဘာပဲလဲဆိုပြည့်ညက်တရားကတရားစီရင်တယ်ဖယားကမောရှိခင်မာရီတိုင်းသွားခိုင်းနေပြည့်ညတရားကာလဖြစ်တယ်။ဒါပေမဲ့ယေရှုကြွလာတဲ့အချိန်မှာဖယားက system ပြောင်းသွားပြီ။ဖယားတခင်ကကာလပြောင်းသွားပြီ။ season ပြောင်းသွားပြီဖယားကပြည့်ညတရားထဲမှာမဟုတ်တော့ Jesus တရားထဲမှာယေရှုခရစ်တော်ဟာ Jesus တရားကိုမြေကြီးကိုယူဆောင်လာတာဖြစ်တယ်။ Jesus တရားထဲမှာသွားခိုင်းတယ်။ Amen. Hallelujah. ဒါလည်းခုမှစပြီးတော့ဖယားပြောရတာမဟုတ်ဘူး။โอ้ prophetic เนาะဒီ prophet ကျမ်းစာတွေအနာဂတ်ကျမ်းစာတွေမှာခရေကတွေဘုရားသခင်ကြိုပြောပြီးသားဖြစ်တယ်အာမင်ဒါပေမဲ့တို့ကတို့သဘောကျတဲ့ဟာတို့ကြိုက်တဲ့အရာပဲတို့နားထောင်တယ်ဘုရားသခင်ရဲ့ပေါ်ပြချက်တွေဝိညာဉ်တော်ရဲ့ဖွင့်ပြချက်တွေတို့မသိအဲ့ယေရှုလာတဲ့ခါတို့လက်မခံနိုင်ယေရှုဂျေဇုတော်လက်မခံဂျေဇုတရားကြတော့တရားစီရင်တာမဟုတ်ဂျေဇုတရားကကြတော့လွတ်မြောက်ခြင်းပေးတာအာမင်ဂျေဇုတရားဘာပေးလဲလွမြောက်ခြင်းပေးတယ်ဒါပေမဲ့ဘာသာရေးဝိညာဉ်ကတော့တရားစီရင်ခြင်းထဲမှာပဲရှိသေးတယ်အဲ့တော့ဘာလို့လဲဘာသာရေးဝိညာဉ်ရှိတဲ့လူတွေကကိုယ်တိုင်လည်းတရားစီရင်ခံရတယ်ကိုယ်တိုင်လည်းမလွမြောက်ဘူးပြီးတော့သူများကိုလည်းလိုက်တရားစီရင်တယ်โอเคအဲ့တော့သူတို့ဟာမေတ္တာမရှိဘူးဝိညာဉ်တော်မရှိဘူးပြည့်ညက်ချက်ပဲရှိတယ်တရားစီရင်ခြင်းပဲရှိတာဖြစ်တယ်အဲ့တင်းဒီနေ့မြစ်တာမရှိဘူးဝိညာဉ်တော်မရှိဘူးပြည့်ညက်တော်တွေနဲ့ပဲသွားနေတယ်တရားစီရင်ဖို့ပဲလိုက်လုပ်နေတယ်ဆိုရင်အဲ့ဘဝအယံပင်ပန်းတဲ့ဘဝဖြစ်တယ်ဒေါသနဲ့အမြဲတမ်းပြည့်နေတဲ့ဘဝဖြစ်တယ်ဟာရီရှဲတွေကအမြဲဒေါသထွက်လာဟာရီရှဲတွေကလုံရင်းကြတွေဖြစ်တယ်တယောက်တည်းပဲနေတယ်ဘသူကိုမှမကြည့်ဘူးပြည့်တယ်ဘသူကမှသူ့လောက်မကောင်းဘူးလို့ပဲမြင်တယ်โอเคအဲ့တော့ကျမတို့မြင်ရတယ်သူများကိုတရားစီရင်တယ်သူများအပေါ်မှာဘလို့မှားတယ်ငါကတော့ဒီလိုမှန်တယ်ကိုယ်တိုင်တရားဟောချက်ဟောတာမဟုတ်ဘူးသူများတရားဟောချက်မှာဘာမှားလဲဆိုတာပဲပြန်ပြောတာမျိုးဖြစ်တယ်သဘောပေါက်မလားမသိဘူးเนาะအဲ့တော့ဒီအရာဟာတေချာပေါက်ဘာသာရေးဝိညာဉ်ဖြစ်တယ်အကျန်းစာထဲမှာဘဒုကိုမှเนาะအချင်းချင်းဆုံးမပါဆိုတဲ့နာမည်နဲ့အပြစ်တင်ပြီးတရားစီရင်ဖို့ရန်တော့ခွင့်မပြုထားဘူးယေရှုကငါမင်းကိုဆုံးမတာဆိုပြီးတော့တဲ့လူတယောက်ကိုဆုံးမမယ်ဆိုရင်အဲ့ဒီလူနဲ့ပတ်သက်ပြီးအကုန်တာဝန်ယူမရဘူးဟုတ်လားကျမတို့ကကိုယ်အိမ်ကကလေးပဲကိုဆုံးမလို့ရတယ်ဘေးအိမ်ကကလေးကိုသွားဆုံးမလို့မရဘူးသူများအမေတင့်လာရိုက်လိမ့်မယ်ဟုတ်လားဘေးအိမ်ကကလေးစိုးလို့ငါနှစ်ချက်လောက်တီးလိုက်တယ်ရလားမရဘူးဆုံးမတယ်ဆိုတော့တာဝန်မယူဘဲနဲ့ဘယ်သူမှတင်လိုက်ဆုံးမလို့မရဘူးတင်တာဝန်ယူလာဒီအသင်းတော်ကရှိရလို့တင်ဆုံးမခြင်းနဲ့ဆိုဒီအသင်းတော်ရဲ့တာဝန်တင်ယူရမယ်တင်ထိုင်ရမယ်ကျမလိုမျိုးတင်လူတွေကိုဆုံးမခြင်းနဲ့ဆိုကျမနေ့တိုင်းလုပ်တဲ့အလုပ်တွေတင်လာလုပ်ပါ hallelujah အဲ့ဆိုတင်ကျမဆုံးမတဲ့လူတွေတင်ဆုံးမလို့ရလိမ့်မယ်ကျမတောင်းဝင်ယူရတယ်ဒီသိုးတွေနဲ့ပတ်သက်ပြီးတော့ကောင်းခြင်းဆိုးခြင်းကျမဖျားရှိမှမတည့်ရမှာတည့်ရမှာသူတို့ရဲ့နေ့စဉ်သက်တာဖျားနာတာပဲဖြစ်ဖြစ်အစဉ်ပြေတာမပြေတာအဲ့ဒီဟာတွေကျမရဲ့အပေါ်မှာတမတောင်းဝင်ယူထားရတာဖြစ်တယ်ဒီအတွက်ကြောင့်မလို့ဖျားကကျမကိုသူတို့ကိုဆုံးမဖို့ရန်အတွက်အနှံ့ဒါပေမဲ့ကျမဆုံးမတယ်ဆိုရင်တော့ကျမဆုံးမခြင်းတယ်လို့ဆုံးမလို့မရဘူးကျမ်းစာပြောထားတယ်မေတ္တာနဲ့ပဲဆုံးမရမယ်အာမင်အဲ့ဘာသာရေးဝိညာဉ်ကတော့အဲ့လိုမဟုတ်ဘူးကိုယ်နဲ့မဆိုင်တဲ့လူတွေအားလုံးကိုလိုက်ဆုံးမပေးတာအေးမင်းအဲ့အမိုင်းနင်းဒီလိုပြောလိုက်ပိုကောင်းမှာနင်းဒီလိုမလုပ်သင့်ဘူးနော်စသဖြင့်အားလုံးကိုလိုက်ဆုံးမခြင်းတာပြောပါအောင်ငါဘာသာရေးသမားမဟုတ်ဘူးအာမင်ဆုံးမစရာရှိရင်ဖခင်ဆုံးမမယ်ဖခင်ခန့်အပ်ထားတဲ့ခေါင်းဆောင်တွေရှိတယ်သူတို့ဆုံးမမယ်အာမင်
အာမင်လူတကာကို like comment ရေးပြီး like မဆုံးမနဲ့အာမင်အဲ့တော့သူများကိုတကယ်ဆုံးမတယ်တမြင်တယ်ဒီလူလုံးနေတာလမ်းလွဲနေတယ်ဒါရက်တလွဲဖြစ်နေနော်မဖြစ်သင့်ဘူးသင်ပြောပြလိုက်ရင်ကောင်းသွားမယ်တမြင်တယ်ဆိုရင်တော့မှမြစ်တာနဲ့ပဲဆုံးမမယ်ဆရာကြီးလှုပ်ချင်တဲ့စိတ်နဲ့ like မဆုံးမနဲ့အဲ့တော့သူများမဆုံးမခင်ကိုယ်နှလုံးသားကိုကိုအရင်ပြန်ဆက်ရမယ်ကျွန်တော်တို့ငါသူ့ကိုဒီလိုဆုံးမတာဟာချစ်လို့ပြောတာလားเสียหลุดฉินโลงาป๊อปูลาร์ผิดฉินโลงานำเมจี้ฉินโลตุนยาชื่อมางาโปติจองปะฉินโลซ้มมาล่ะสู่เราโกโกโกเปลี่ยนพี่รอสิซี้ยามาอาเมนญีกูมาตมารุเออจมารุโกไรสิซี้บาเนาะจมารุแล้วจมารุตินโนเลยชูซ้มมาล่ะได้คํามาดาบาตาอีวิญญาณเนซ้มมาล่ะตะเกฉิเตมิตรตาเนซ้มมาล่ะสู่ว่าเวพันป้ายชาบาน้าเลยมะล่ะไม่ติญีกูมาตมารุจมบาจองตินเนี่ยแหละสู่ดีกาละมาบาตาอีวิญญาณเนไตไข่ได้ลูกเลยอะหมายปอลาโลผิดအဲ့သတိထားစေခြင်းညီမချစ်တဲ့ညီကောင်မောင်နှမတွေသတိထားပါဘာသာရေးဝိညာဉ်နဲ့တင်းအောင်လာပြီးဆုံးမတာခံစားပြရမလဲငါဘောရတော့ပဲမခံစားနဲ့အဲအဲ့ဘာသာရေးသမားကတော့ဘယ်တော့မှဝိညာဉ်သမားကိုကြိုက်မှာမဟုတ်အဲ့တော့အဲ့ဒါကိုသင်သိထားဖို့ရန်တော့လိုတယ်အဲ့တော့သူများကိုသင်ဆုံးမတာအရင်လွယ်ပါတယ်လူတွေကိုဆုံးမချင်တာအရင်လွယ်ဒါပေမဲ့ကိုကိုတိုင်ကောသူများကိုပြောတဲ့အတိုင်းအသက်ရှင်လာအရေးကြီးတယ်ဖာရိရှဲကသူတို့ကတဲ့နော်ယေရှုကဒီလိုပြောတယ်ဖာရိရှဲတွေကတဲ့အပြင်မှာထုံးဖြူတုတ်ထားတဲ့အုတ်ကူလိုပဲတဲ့အပြင်ကြည့်လိုက်ရင်တော့လှနေဒါပေမဲ့အထင်းမှာပါလေအလောင်းပဲရှိတယ်အထင်းမှာအသေးကောင်ပဲရှိတယ်အပြင်မိုင်းဆိုင်ရာတော့အရန်ကောင်းတယ်သူများကပြောတဲ့ချိန်မှာတော့ဟာတော့ဖျားကြောင်းလာရင်တော့တိတ်ခါအပြင်နဲ့လိုက်ပြီးလူတွေဝေဖန်တိုက်ခိုက်ဒါပေမဲ့အိမ်မောင်မင်းမလို့နေလေသွားကြည့်လိုက်ပါအော်ကြောလန်သွားမယ်နော်အဲ့ကျွန်မတို့လည်းလူမဖြစ်ဖို့လိုတယ်အာမင်သူများကကျွန်မတို့ဝေဖန်တယ်ငါမင်းတို့ဝေဖန်လို့ရတယ်ဆိုတော့ငါကောင်းကောင်းနေတယ်ဖာရိရှဲတွေကအဲ့လိုမျိုးပုံစံနဲ့ဝေဖန်တာဖြစ်တယ်โอเคဒါပေမဲ့သူတို့အိမ်မှာသူတို့ရဲ့အထဲထဲမှာသူတို့ရဲ့နှလုံးသားထဲမှာမကောင်းတဲ့အရာတွေအပြည့်ရှိတာသူတို့သိဆုံးဖြစ်တယ်အဲ့တော့ကျွန်တော်တို့ကသူများကိုဆုံးမနေဆိုကိုယ်တိုင်ရောသက်ရှင်လာကိုယ့်ရဲ့လူမမြင်တဲ့အပိုင်းကိုလည်းစစ်ဆေးဖို့လိုတယ်သူရဲ့အိမ်မှာနေတဲ့ပုံစံအခန်းထဲမှာနေတဲ့ပုံစံဖျားမြင်တဲ့ဘယ်သူမှမမြင်တဲ့နေရာမှာဘလို့နေတယ်အဲ့ဒါကိုစစ်ဆေးပါပြီးမှပဲသူများကိုအပြစ်တင်ပါကျမလူတယောက်အပြစ်တင်မယ်ဆိုကျမစဉ်းစားရငါ့ကိုပြည်စုံလို့လားငါသူများကိုအပြစ်တင်ရအောင်ငါ့ကိုပြည်စုံလို့လားပြန်ပြီးတော့ကျမတို့စဉ်းစားရမှာဖြစ်တယ်အာမင်နောက်တစ်ခုကပါရီရှဲတွေကပါရီရှဲဝိညာဉ်ဘာသာရေးဝိညာဉ်ကသူများတွေသူတို့ ਨੇ သဘောမတူတဲ့အခါမှာအပြစ်တင်သူတို့ရဲ့အပြစ်တင်မှုနောက်တစ်ခုကဘာလဲသူများတွေသူတို့ ਨੇ သဘောမတူတဲ့အခါမှာဖြစ်တယ်သူတို့ကမောရှေရဲ့ပြည့်ညက်တီထဲမှာသူတို့ကသွားတာဖြစ်တယ်အမေယေရှုကဂျေဇုတရားကိုမြေကြီးကိုယူလာတယ်။သူနဲ့နဲ့သဘောမတူဘူး။အဲ့ဒီတော့အပြစ်တင်တယ်။သူတို့ကလူတွေကိုဥပုံနေမှာအနာရောဂါမငြိမ်းရဘူးလို့သူတို့ကသတ်မှတ်ထားတာ။ပြောရမယ်ဆိုရင်ပါရီရှဲရဲ့စတိုင်တိုင်းသူတို့ရဲ့နေရာမှာအတိုင်းအလုံးမလုပ်ဘူး။ဒါပေမဲ့သူတို့ကအဲ့ဒါကြောင့်ယေရှုကိုမကြည်ရ။အဲ့ဒါကြောင့်ယေရှုကိုသူတို့ကမကြိုက်တာ။သူတို့နဲ့မတူလို့ဘာသာရေးဝိညာဉ်သမားတွေကဘယ်တော့မှသူတို့နဲ့မတူရမကြိုက်တော့သူတို့နဲ့မတူဘူးဆိုလို့ရှိရင်အဲ့ဒါရန်သူပဲဖြစ်သွားတယ်မိစေသိလားခရိယန်ဘာသာလောက်ဂိုင်းကနများတာခရိယန်ဘာသာပဲရှိရအများကြီးအများကြီးအများကြီးပဲမွတ်စလင်အလောက်ဂိုင်းကနမကွဲဘုရားဘာသာလည်းအလောက်ဂိုင်းကနမကွဲခရိယန်ပဲကွဲတာဒါတော့ဥပမာပေးရပါโอเคဘာသာရေးမဟုတ်ပါဘူးကျမတို့ကဒါပေမဲ့ခရီးရနေမှာဘလောက်တောင်ခံယူချက်တွေ꿰ပြရလဲဆိုတော့ကျမတို့မြန်ခံယူချက်꿰ပြရတာလေတို့ရဲ့ဖွင့်ပြခြင်းတွေတယောက်နဲ့တယောက်မတူကြဘူးဖြစ်တယ်ကျမခုနပြောသလိုပဲကျန်းစာတစ်ပိုက်ဖယားခင်ကတို့ရဲ့ရီမာပေးပုံပေးခြင်းမတူဘူးဖြစ်တယ်ဒါပေမဲ့ပြည့်တနာဘာလဲဆိုတော့မတူတာကိုတိုက်ခိုက်တာပြည့်တနာဖြစ်တယ်အခြားသောဘာသာစကားပြောတဲ့အဖွဲကိုမပြောတဲ့အဖွဲကတိုက်ခိုက်တယ်ရာပါပါပါရှာရာရာရာပဲလုံးမနေနဲ့ဟင်တို့တွေအေဝင်ဂေလိဟောဒါပြီးတော့တိုက်ခိုက်ဘာလဲဘာသာရေးဝင်ရဲ့သူများတရားစီရင်လာပြီးတော့နောက်တစ်ခုကကိုနဲ့သဘောမတူတဲ့အခါမှာအပြစ်တင်လာတင်ကအခြားသောဘာသာစကားမပြောဘူးဆိုရင်မပြောနဲ့ပေါ့ကိုကကိုသူများကိုလိုက်ပြီးတိုက်ခိုက်စရာမလိုဘူးဘာသာရေးဝင်ရတော့အဲ့လိုမဟုတ်ငါလိုဖြစ်ရမယ်ငါခံယူချက်တိုင်းမဟုတ်မင်းတို့အားလုံးငရဲသွားမယ်အခြားသောဘာသာစကားပြောတဲ့လူတွေမသိရင်ယူနေတဲ့လူတွေလိုလိုငရဲသွားမယ်လူတွေလိုလိုသူတို့သတ်မှတ်တာဖြစ်အခြားသောဘာသာစကားပြောတဲ့လူတွေကလည်းအခြားသောဘာသာစကားမပြောတဲ့လူတွေမင်းတို့တွေနော်ငရေသွားမယ်နော်ဒီလိုမျိုးသွားလုံနေလို့ရှိရင်နော်ဘာမှပြောင်းလဲမှာမဟုတ်ဘူးနော်သ
Bapa malu ya, cuma korai cahaya pada sekap biar. Cuma korai cahaya pada sekap juni yang biar. Tapi mele, cuma mabiar lulu, belum mal, cuma lagi komen mabiar. Nino cahaya pada sekap mabiar jah, nino buat air jang songsong ni lah. Padu dia hujah awam mal lagi komen mabiar. Bapa malu cuma pada ayu punya ni macam mana ni biar. Pada ayu punya korai tu bom tu lagi biar. Cuma yang mesu ini deh mal, cahaya pada sekap mabiar ni sejari sih. Cuma lili sesapa itu ros sesen. Cuma ni matulu itu ros cuma cinta si alam lu juga. Terus di Yesus cete, Yesus tu lalu lalu ni deh. Kaitan cinta yang korai kita tu doctrinally itu ros sound juga deh. No, ama ibu mesti buhala, payah kat, tumba, telung tua deh payah juga deh. Terus yang ni, so cuma kisah mesti bu, payah kena. Yesus kau doa tajam mengu tamyau deh, terus yang ne, abdi deh alam u Yesus sejauh pede, terus yang ne suka sam siu, dah me elu mahu pene, cuma orang live bi tu miao, live bi komen bi lupa, orang di WMC ni gua mau mari le, la bdu matu abdi lo tu miao gigu live bi matai kai bane, hosia hulu pede, disia dilu pede, marusia be kongzong eh, ada bahasa ayu wenyen pede, live malu ne, malu pulu lo cuma yang jiba, ame di WMC lu le ayah lima jah, hallelujah, ame ala bi pulu cuma miao ne. Mobile tu mihari awam live video, apa je na, semua, kaya la, apa balik, bahasa ye wujud, hub balik ten, wujud orang ni piawa bi, cahdo bahasa segap piawa bi me, bahasa ye wujud mindset, bahasa ye wujud attitude, bahasa ye wujud system, jangan ten tua lu sih no, piar kenten cici mama tunggu mihau, balu leh so, cuma lu di, mana aku, kau ye ada tarik masih lo, cuma wujud ye mana so spiritual pride sih. Ngalau tuan melu naik, ngalau lau tuan mahupu, ale bahasa ini pade. Tiada mesu, spiritual pride ale bahasa ini wujud pade. Tiri tahu luar. Wow, ini mah tiri tahu me, ya, mihai bersih doai. Ame, elu, cuma lu cici ekama. Kaya ni ya, kau ni matu ni le ayari, cang kue piara ayam yare. Cho luri gale, kau ni Matu ni le atau jandulu sesal. Air siapa? Minum jin ya, no? Air siapa? Air malon ya, no? Minum apa je deh, apa je deh. Tapi cuma lo tegaran lo kredit ya, atau mana ni kau cina apa je deh. Hola, cuma lo ni ya kau kena terlom terwari. Tengah, tapi seno wujud no go. Bawa ye atas dari mana ni apa ilah visu ye. Yesus tu niar kata, tan seno wujud no yare. Tengah dino gubal do ten cete. Wujud no apa ye cuma ruah. Dalam tu wahre pilarre su ye. Church nama tu cuma tu lagi mana. Ni yare tu cuma tu lagi mana. Lumio, ni mana lumio ram pilih cuma pilih mana. Cuma orang nak ni ram ni mana lumio riba. Tapi ni mana lumio ram pilih cuma pilih mana. Tapi cuma ram matu ni mule ahalonga. Kredo ye atas dari mana su ye. Telung tu awal lepas tu awal, eh ni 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 apa? Tergerak, ame, mau benar, kau kau long cium mesti ye kama, tu ni ada lagi tak kira, cuma lu baru luar itu tak kira leh sura, kau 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 long cium mesti lo insecure apa lo, jealous apa lo, luar itu mana lo lo apa tu, beru, cuma lu, kau mesti le ayah soal le, ni cakap itu mesti mesti benar, tu ni aku be tak kira cium apa tu. Tak kali macam mana mati ye, ya, sih ye. Piat kena, nak music ini piat kah, muda dia biu le. Aika macam mana wah, lama kan naik musuh biu, lalu meyak. Kau mati be me piat kena, tu tu, atom biu le le. Tak kali macam kau mati rane be, alonga mari. Kau mati rane be, alonga, oh, parisheri lupa la. Terus mati la, Yesus tu terus tiga le ayaga. Moshe punya di betul tu dia. Jesus orang dia macam tu orang mati dia kama. Aku marah betul orang tempat orang. Mau aku mati dia, marah lu biol lu miao. Payah balong ni leh sura. Cuma rugi ama, pade. Ame, are you sure? Ten teh cahlo lah. Dah payah ke mahu bulu biol ang. Ten belau di teh cahle. Belau di teh cahle. Ten mati dia lah, aku macam naik mula. Ten nama leh dia lah, aku macam naik mula. Alam yang mahu benar cuma ruk, nama ti debu, ngatin juya, omeh subi, nain cari suye. Cuma ruk bagaimana pride ko pay biro spiritual pride, pay biro, ko tu mian tetar esure sedih, cuma ruk pay bi, menalujane,
shadow chin, pay me so ye. Tomorrow, alone, the long door, a pillajama. Pedro up, you ram your daddy, my piagin to a tone, and a polo garo, the bam your daddy, drop here to a court. Mrs. Najiba. Pedro, ha. ယူရမျိုးသားတွေနော်ဒီဂျူးတွေနဲ့နေတဲ့ချိန်မှာတော့သူကနော်အစင်ပြေတယ်ပြီတပားမျိုးသားတွေနဲ့တွေ့တဲ့ခါမှလည်းတပားမျိုးသားတွေသူကကောင်းအောင်မမနှုတ်ဆက်တယ်ဒါပေမဲ့ဂျူးနဲ့တပားအမျိုးသားတွေနဲ့ဒီဂျန်တိုင်းတွေနဲ့တွေ့လဲတွေ့ရောသူကတပားမျိုးသားတွေစကားမပြောတော့ဘူးပေဂျူးကဖက်လေးတကင်းမလို့တော့အဲ့တော့ပေါ်လို့ကမြင်တဲ့အခါပေါ်လို့ကပေဂျူးကိုဆုံးမှာညီကိုချင်းချစ်တဲ့မြစ်တာနဲ့သူပြ
င့်ဝင်သစားနဲ့လိုက်ကြညာနေရလဲမဟုတ်အချင်းချင်းညီအကိုကဲ့သို့အမှုဆောင်လဲဒါကြောင့်သူတော်ပြောသေးတယ်ကာကေဖာတပည့်အပေါလုတပည့်ပေါလုတပည့်ဆိုမလုံနဲ့တယောက်ကအပင်ကိုစိုက်တယ်တယောက်ကရေလောင်းတယ်ကြီးထွားစေတဲ့သူကဖရာသခင်ပဲဖြစ်တယ်ကြည့်ဘာပြောတာလဲငါတို့အားလုံးအတူတကွာလှုပ်ဆောင်နေတာပဲဖခင်ရဲ့နိုင်ငံတော်ထဲမှာတလုံးတူရဲလှုပ်ဆောင်နေတာငါနဲ့မတူလို့မင်းကငါရန်သူလို့လှုပ်လို့မရဘူးဖြစ်တယ်အဲ့ဒါဘာသာရေးဝိညာဉ်ရဲ့လှုပ်ဆောင်မှုဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီသူများကိုရန်သူလို့မမြင်ပါနဲ့ကျမတို့ဟိုလူတရားကိုပြောနေတာထင်တယ်ဆီယမဆာရာသူ့ကိုဆောင်းပြောတာလားမသိဘူးမထင်ပါနဲ့တင့်ကိုပြောနေတာပါဘသူ့မှဆောင်းမပြောပါဘူးဒဲ့ပဲပြောပါတယ်အာမင်တင့်ကိုပြောနေတာပါဘသူ့မှဆောင်းမပြောအဲ့တော့ဟိုလူကိုဆောင်းပြောတယ်ဒီလူဆောင်းပြောတယ်အဲ့လိုမထင်နဲ့အာမင်အဲ့ကျမတရက်မှာကျမ conference တခုတက်နေရင်နဲ့ကျမကိုဝိညာဉ်တော်ကဘုံတော်နေပေတဲ့ကိုမခေါ်သွားခင်မှာယူပါယုံတခုပေးတယ်ကျမတက်တာမှာ breakthrough တခုခုလာတော့မယ်ဆိုကျမသိတယ်ဒါပေမဲ့မလာသေးဘူးအဲ့ဒီအချိန်မှာယူပါယုံတစ်ခုထဲမှာကျမဘာမြင်လဲဆိုတော့ကျမအစည်းအဝေးပွဲတစ်ခုမှာထိုင်နေတယ်ကျမနားမှာအမှုတော်ဆောင်တွေအများကြီးရှိတယ်ဆရာတွေဆရာမတွေအများကြီးရှိတယ်ကျမအစည်းအဝေးပွဲမှာအရင်စိတ်ဆိုးနေတာကိုကျမတွေ့တယ်ကျမတိုးသားတွေအရင်ထွက်တယ်ကျမတွားပြီးတော့ဖရဲတခင်လည်းအပြစ်တင်တယ်သူတို့ကိုရောသူတို့တွေကိုရောရဲ့နာမကိုအလွဲသုံးစားလုပ်ကြတယ်ကိုရောနာမကိုအလွဲသုံးစားလုပ်ပြီးကောင်းကောင်းလေးအမှုတော်မဆောင်ကျမတက်တာထဲမှာလေတကယ်ပဲအချို့အမှုတော်ဆောင်တွေကျမအသေးရတယ်ကောင်းကောင်းမလုပ်လို့ဆိုကျမအရန်စိတ်ဆိုးတယ်ဖခင်ရဲ့ငွေတွေလည်းအလွဲသုံးစားလုပ်တဲ့သူရှိရဲ့အချို့လူတွေမှားယွင်းတဲ့အမှုတွေကိုပြုတဲ့လူတွေရှိရဲ့လူရှိတစ်မျိုး क्वे ရာတစ်မျိုးအသက်ရှင်တဲ့လူတွေကျမတိလာအဲ့တော့လည်းကျမလည်းပြောရမယ်ဆိုတော့အသက်လည်းငယ်သေးတယ်20ကျော်လေးပဲရှိသေးတော့ဟာလူကလည်းနော်ဒါမျိုးတွေဘဝမှာမမြင်ဘူးတော့စမြင်လာတဲ့ခါမှာအရန်အံ့ဩတယ်ဟာဒီလိုကြီးလားပေါ့နော်ဒါနဲ့ကျမဖခင်တကယ်ကျမရဲ့ယူပါယုံထဲမှာကျမဖခင်အပြစ်တင်နေတာသူတို့အဲ့ဖခင်တကယ်ကျမဘာပြောလဲဆိုဆာရာရေသူတို့မင်းအပြစ်မတင်နဲ့ကျမဘာပြောလဲဆိုကိုရောနာမအတွက်ကျမသူတို့စိတ်ဆိုးတယ်လို့ကျမပြောတာကျမဖခင်တကယ်နဲ့ကိုကိုအရင်တောက်လောင်နေပေါ့ပြောချင်တာတော့ zealous ဖြစ်တယ်ပေါ့ပေါ်လူလိုဖွဲ့လေနော်ဖခင်နာမအတွက်လူတွေလိုက်တက်တာဟလာကျမလည်းအဲ့လိုဖြစ်နေတာဖခင်ရှေ့မှာလူတွေကိုကိုညီအကိုတွေဟုတ်လားအစမတန်ဒေါသထွက်နေကျမအဲ့ဒီဖခင်ကငါကျမဘာပြောလဲဆိုတော့သူတို့ငါကိုနာကျင်စေရမင်းကိုနာကျင်စေတာမဟုတ်ငါ့ကိုနာကျင်စေတာဖြစ်တယ်အဲ့ဒါမင်းကဘာမှခံစားစရာမလိုဆက်ပြီးတော့ထားလိုက်ပါသူတို့တရားစီရင်မှုမင်းကခွင့်ပြုထားတာမဟုတ်ကျမအခုပြန်နားလေလာဖခင်ရှေ့မှာညီအကိုတွေကိုနေညမပြတ်အပြစ်တင်တဲ့လူကဘာလုပ်လဲသိလားစားတယ်ကျမတို့ကလုံနေစားတဲ့ပုံစံမျိုးဖြစ်တယ်ဖခင်တကယ်အဲ့တရားအဲ့လိုလုံနေသိလားကိုရောအဲ့လိုကအဲ့လိုမျိုးအိုတရားဟိုလိုမျိုးမင်းစကျမတို့ဒီသူများကိုတွားပြီးတော့အဲ့လိုတွေပြောနေတာဒီစားတဲ့လုံရက်တွေပုံစံတွေဖြစ်တယ်ဘာလို့မှကျမတို့အဲ့လိုမလုပ်ဖို့လိုတာအဲ့ဒီဖခင်တကယ်တကယ်တော့နော်ကျမနော်ဝိညာဉ်တော်နဲ့ပြေဝတဲ့အမှုတော်ဆောင်နော်ကျမရဲ့စိတ်ထဲမှာကြည်ဘာသာရေးဝိညာဉ်ကကျမကိုလွှမ်းမိုးချင်လားဒါပေမဲ့ကျေးဇူးတော်ကြောင့်ဝိညာဉ်တော်အဖြစ်ကျမလွတ်မြောက်ခြင်းရတယ်ဟာလေလုယာအမေအဲ့ mindset ဒီကျမတို့ပြောင်းဖို့လိုတယ်အဲ့ဒီအနေနဲ့မှကျမဝိညာဉ်တော် healing ပေးတယ်ကျမရဲ့အထက်မှာသူများရဲ့အားနည်းချက်တွေကိုမြင်တဲ့အတွက်ကြောင့်စိတ်ဆိုးတဲ့အရာကျမပြောတယ် parishay တွေကအမြဲဒေါသထွက်တယ် okay သူတို့ဟာဒေါသထွက်ပြီးကိုပဲသိပြီးသူများတွေကိုအမြဲတမ်းမှကိုလောက်မတော်ဘူးလို့မြင်နေတဲ့သူတွေဖြစ်တယ်ကျမကိုဖျားကြည့်အဲ့ဒီထဲကနေလွတ်မြောက်ခြင်းပေးတယ်ကျမနောက်ပိုင်းမှာရောအဲ့လိုလူတွေနဲ့ပြန်ပြီးတွေ့ရသေးလားတွေ့ရတယ်အလုပ်ကိုတွေ့လို့ရသေးလားတခါတလေမှတွေ့လို့ရသေးတယ်ဒါပေမဲ့ကျမတို့ကိုချစ်နိုင်တယ်တို့ရဲ့အားနည်းချက်တွေခရစ်တော်မြင်တယ်လို့ပဲကျမမြင်နိုင်လာတယ်အော်သူလဲမာတတယ်သူလဲအပြစ်လုံးမိတဲ့အချိန်တွေရှိတယ်ဖခင်သခင်သူ့ကိုအဲ့ထဲကနေလွတ်မြောက်စေဖို့အတွက်
ကျွန်မဆူတောင်းပေးရယ်အဲအရေးကြီးရပါလေကျွန်မတို့ရဲ့အမြန်သိအရေးကြီးရယ်ကျွန်မတို့ကိုဘုရားခင်ကသူ့နာမအတွက်ဒေါသထွက်ပြီးတော့အသက်ရှင်စေချင်တာမဟုတ်လူတွေကိုလိုက်တရားစီရင်ပြီးတော့ကျွန်မတို့ရဲ့အချိန်တွေကိုကုန်ဆုံးစေချင်တာမဟုတ်ဘူးသူ့မြစ်တာနဲ့ပြေဝပြီးလူတွေကိုချစ်ပြီးတော့သွာလာစေချင်တာဖြစ်တယ်အာမင်ပြောပါငါပါရီရှေဝိညာဉ်နဲ့ကနေငါလွတ်မြောက်မယ်အာမင်အဲ့ဒီနောက်တစ်ခုပါရီရှေဝိညာဉ်ကဘာလုပ်လဲဆိုလူတွေကိုကြောက်ရွံ့စေလူတွေကိုအပြစ်တင်ဒီမှာကြည့်ပါဒီအမျိုးသမီးကိုသူတို့ဟာအပြစ်တင်ဒီအမျိုးသမီးကိုသူတို့ဟာကြောက်ရွံ့စေဒီမှာကျမတို့ဗာမြန်လဲဆိုဘာသာရေးဟာ legalism ဖြစ်တယ် legalism ဆိုတာဘာလဲပြည့်ညတ်တော်နဲ့အသက်ရှင်စေအဲ့တော့ကျမတို့ဒီ legalism နဲ့ liberalism ဆိုတဲ့နှစ်ခု extreme နှစ်ခုရှိ legalism ဆိုတာပြည့်ညတ်တရားပြန်သက်ရှင်တယ် liberalism ဆိုတဲ့အရာကကြတော့လွတ်လပ်မှုအပြင်အသက်ရှင်တယ်ဟုတ်လားအချို့ကကြတော့လေပြညတ်ထဲမှာပဲသွားတဲ့အတွက်ချုံအောင်ချင်းခံရတနေ့လုံးမှစန်းစာတရက်မဖတ်မိဘူးဆိုလို့ရှင်အဲ့ဒါအပြစ်ကိုအပြစ်တင်လို့မပြီးတော့ဆူတောင်းရင်လည်းစိတ်မဝင်စားတော့စန်းစာလည်းဖတ်ချင်းစိတ်မရှိတော့ဘာလို့တရက်စန်းစာမဖတ်မိလို့ဟုတ်လားအဲ့ဒါဘာလဲကိုပြညတ်ထဲမှာချုပ်ထားတာအဲ့လိုပြောလို့ကျန်းစာအမြဲတမ်းဖတ်တာပြည့်ရမယ်လို့ကျမမဆိုလို့အာမင်ကျို့လူတွေအယုံဝမ်းသာသွားတယ်ဟာငါတို့ကျန်းစာဖတ်တာပြည့်တာကြာပြီနေ့စဉ်မဖတ်တာငါတို့ကြာပြီတလားတစ်နှစ်လောက်ရှိရမယ်လားအဲ့ဒါပြောတော့ဘူးပြောတာမဟုတ်ဘူးဒါပေမဲ့ကျမတို့ကပြည့်ညတ်တော်ထဲမှာကျမတို့ကမရှိတော့ဘူးအာမင်ဒါပေမဲ့ဘာသာရေးဝိညာဉ်ကအမြဲတမ်းကျမတို့ကိုပြည့်ညတ်နဲ့ပဲသွားစေချင်တယ်အချို့လူတွေကြတော့လေ liberalism နဲ့သွားတယ်လွတ်မြောက်တယ်ဘလောက်ဒီလွတ်မြောက်သွားလဲဆိုရင်ကျန်းစာဖတ်စုတောင်းဆိုလိုကိုမလိုဘူးတဲ့ဟာအဲ့လိုဖြစ်သွားအစားရှုံးကလိုကိုမလိုဘူးတဲ့အားလုံးယေရှုလို့ပေးပြီးပြီတဲ့ငါတို့ကအေးဆေးပဲနေုံပဲတဲ့ဟာအဲ့ဒါကြတော့လေ extreme ဖြစ်သွားပြီအရင်အစွန်းရောက်သွားအဲ့ကျမတို့က legalism နဲ့ liberalism extreme နှစ်ခုမှာနေလို့မရဘူးဖြစ်တယ် balance ဖြစ်ဖို့လိုတယ်ကျမတို့ကိုဘုရားသခင်ကဘယ်ထဲမှာနေစေချင်လဲဆိုတော့မေတ္တာထဲမှာနေစေချင်တယ်ပြောပါဦးမြစ်တာနဲ့သွားရမယ်ဝိညာဉ်တော်နဲ့သွားရမယ်ဟာလေလုယာအမြစ်တာဆိုတာဘာလဲကျမတို့ကဟုတ်တယ်ကျန်းစာဖတ်တယ်ဆုတောင်းတယ်အလွန်ဝေထဲ့တယ်အဖို့ခပေးပြီးအမှုတော်ဆောင်နေဆိုပြည့်ညတ်ချက်ကြောင့်ကျမတို့လုပ်တာမဟုတ်တော့ဒါပေမဲ့ယေရှုကိုချစ်လို့လုပ်တာယေရှုကိုချစ်တဲ့အတွက်ကျန်းစာဖတ်တာကျမတို့ကျန်းစာဖတ်လို့ဘုရားကျမတို့ပို့ပြီးနှစ်သက်လာတာမဟုတ်ဘူးဒါပေမဲ့ကျမတို့ကသူ့ချစ်တဲ့သူရေးထားတဲ့နှုတ်ကပတ်တော်သူ့ရဲ့အတန်ကိုကြားချင်လို့ကျမ်းစာဖတ်တာဖြစ်လာရမယ်။ hallelujah ကျမတို့ကလွတ်လပ်တယ်ဒါပေမဲ့ကျမတို့ရဲ့လွတ်မြောက်မှုကိုအလွဲသုံးစားမလုပ်ဘူးယေရှုကိုချစ်တဲ့အတွက်ယေရှုရဲ့အလိုတော်အောက်မှာနာခံပြီးဝန်ခံပြီးသွားလာတာဖြစ်ရမယ်။အာမင်အဲ့တော့ကျမတို့မြစ်တာနဲ့သွားဖို့ဘုရားသခင်အလိုရှိတယ်။ပြည့်ညတ်တွေကိုစောင့်ရှောက်တာဘုရားကိုချစ်လို့ဖယားကဂျေဇူးတော်ကိုတိပြီးလွတ်မြောက်တယ်ဒါပေမဲ့လည်းချစ်ချင်းမြတ်တာနဲ့ဖယားနှစ်သက်တဲ့အသက်တာနဲ့သွားလာတယ်အဲ့ဖယားကိုကြောက်ရွံ့နေလို့ပြောတဲ့အခါမှာလည်းကျမတို့မြတ်တာမပါလေကြောက်ရွံ့ခြင်းမျိုးမဟုတ်ဘူးဖယားကဒေါသထွက်ပြီးတော့လားဖယားသခင်ရဲ့အမျက်ကိုကြောက်လို့ကြောက်တဲ့ကြောက်ရွံ့ခြင်းမျိုးမဟုတ်ဖယားကအမျက်ထွက်နေတဲ့သူမဟုတ်ဘူးသင်ကချစ်တဲ့ဖခင်ဖြစ်တယ်အာမင်အဲ့ကျမတို့က legalism နဲ့သွားတဲ့အခါဘာဖြစ်လဲဖယားကတို့သာထွက်ပြီးတော့ဒုတ်တချောင်းနဲ့ဘသူ့ကိုလိုက်ရိုက်ရင်ကောင်းမလဲဆိုတဲ့နော်ကောင်းငယ်ကသမင်ဖြူဖြူနဲ့အဖိုးကြီးလိုအချို့ကမြင်တယ်။ဖယားတကယ်တို့သာထွက်နေပြီးတော့အဲ့ဒါကြောင့်ကြောက်နေလူသားတွေကဟေးနင်ခြေလက်မမှန်လန်းနော်အေးမဟုတ်ဘူးဆိုရင်တော့မင်းနော်အရိုက်ခံရမယ်နော်ဆိုမျိုးအဲ့ဒီပုံစံနဲ့ကျမတို့ကသွားတာမဟုတ်ကျမတို့ကဖယားကိုမြင်တဲ့အမြင်ဖယားတကယ်ချစ်တယ်ချစ်ချင်းမြတ်တာဖြစ်တော်မူတယ်ကျမတို့ကိုလက်ခံတယ်ကျမတို့ဒီအပြစ်ရှိစင်ပင်လေခရစ်တော်ကိုကျမတို့အတွက်အသေးခံဖို့ရန်အတွက်ပေးခဲ့တော်သူဖြစ်တယ်ဘလောက်ဒီကျမတို့ကိုသူ့ရဲ့ချစ်တဲ့မြတ်တာပြည့်စုံတယ်လေကျမတို့ပြည့်စုံလို့သူ့မြတ်တာပြည့်စုံတာမဟုတ်ဘူးသူ့မြတ်တာပြည့်စုံလို့ကျမတို့သူ့ရှေ့မှာပြည့်စုံလာတာအဲ့တော့ကျမတို့ legalism နဲ့သွားရဲဆိုဘာသာရေးပုံစံဖြစ်တယ်အဲ့ဒါဘာသာရေးကအမြဲတမ်းမှာကျမတို့ကိုချုံနှောင်ထားတယ်မင်းဒါဒါဒါမလုပ်ဘူးဆိုရင်ဖယားကမင်းကိုမနှစ်သက်ဘူးဟုတ်ပါတယ်ကျမတို့ဖယားကိုကျေနဲ့တဲ့အသက်တာမှာအသက်ရှင်ချင်တာမမှားဘူးဖြစ်တယ်ကျမကိုယ်လည်းအများထဲမှာပြောတယ်ဖယားတကယ်နှစ်သက်တဲ့အသက်တာနဲ့အသက်ရှင်မှာဖယားကိုကျေနဲ့စေချင်တာမမှားဘူးဖယားကရင်ရှိမှမတန့်ရှင်းတဲ့အသက်တာနဲ့တွားချင်တာမမှားဘူးခင်ကျမတို့တန့်ရှင်းချင်တယ်
အမားတွေဘဝမှာအများကြီးမလုပ်ချင်ဘူးမှန်းနဲ့အဲ့တကိုကိုညတိုင်းမှာစစ်ဆေးဖို့လိုတယ်ဟုတ်လားကျမတို့ပြောတယ်ဒါဝိကိုယ်တိုင်လည်းပြောတယ်ညတိုင်းမှာသူရဲ့နှလုံးသားသူစစ်ဆေးတယ်ကျမလည်းပြောတယ် spiritual operation နဲ့ဝင်မှာကိုယ့်ရဲ့တတ်တာမှာဖခင်နဲ့မမှန်တဲ့အရာတွေရှင့်ဖယ်ဖို့လိုတယ်ဖခင်ကကျင်နေတဲ့တတ်တာမှာသွားချင်တာမမှားဘူးဖြစ်တယ်ဒါပေမဲ့အဲ့ ဆူတောင်းလို့လည်းမရတော့ကိုကိုပဲအပြစ်တင်တာနဲ့ပဲဖြစ်လာအချို့လူတွေဒီမှာဆူတောင်းတာဆူတောင်းတဲ့အခါဖခင်မျက်မှောက်တော့မခံစားရတော့ဘူးအသက်တာမှာကိုယ်ကိုယ်ရဲ့အခါဖခင်အတန်မကြားတော့ဘူးဘာဖြစ်လို့လဲဆိုတော့ကိုကိုကိုပဲအပြစ်တင်နေလို့ဆူတောင်းရင်လည်းကိုရောကျွန်တော်မှားတယ်ကျွန်တော်လိုမပြည့်စုံတဲ့လူကိုရောကျွန်တော်ရဲ့ဆူတောင်းတဲ့ကိုရောကြားမှာမဟုတ်ဘူးကျွန်တော်ကလကားပါကျွန်တော်က
Lumahobu. Pay I am yet that thing will Luchin Quin will be. Pay I am yet that thing will restoration low bait. A thick yelling pubian bane on it. The goro she. Amen. Tomorrow a gallo, any boy my young is a dinya, masonry drap, lum young men yam pity. Tomacanani suit down me. Pay I am yet that you'll be in lava, masonry. Hallelujah. ชวนหาโอวาระสัพพะมะสังคันจิเลงเงินสักคนสักโกมาบาเปียวเลยสอโถดงารุดิฉิฉิเมตตาเนี่ยปี่ส่งดออาภิเตยาส่งเพ็ดดอมุดอเนนน่ะเยเยยะดออควินโกชี้จาเลยมิอะจ้าวมุกงารุดิโกโรอินีดูอีโลกะไนผิดใจฉิฉิเมตตาดิจ้าวยุมุนจินตันเวกะเนี่ยมะป้านน่ะยาตันเวกะดิปูวันน้องเวทนาโกผิดเสดอจ้าวส่งเลนน้องเมตตาดิตันเวกะโกเปยชาใจไม่สวยดิล่ะชุลุดิตันเวกะดิยังญาเนี่ย Guilt, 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 so bale, go, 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 a bit dinner. Then we got him, yabby, ah, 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 ah
အတိကဘာလို့လဲဖခင်အသင်ကိုချစ်တယ်ဆိုတဲ့အထဲထဲမှာအသက်ရှင်ရမှာအာမင်အဲ့ကျွန်တော်တို့ legalism liberalism နဲ့နှစ်ခုထဲမှာကျွန်တော်တို့ love ထဲမှာသွားမှာဖခင်ရဲ့မေတ္တာထဲမှာရှောက်လန်းရမှာဖြစ်တယ်တန်ဝေကရှိတော်သူဒီမေတ္တာနဲ့မပြည့်စုံသေးဖခင်ကငါတို့ကိုရှေ့ဥဆိုချစ်တော်မူတော့ကြငါတို့ဒီဖခင်ကိုချစ်ကြ ਈ ဘယ်သူကယဉ်ချစ်တာလဲဖခင်ကငါတို့ကိုယဉ်ချစ်တာတဲ့ရင်ချနိုင်လို့အရင်လုံနိုင်လို့အရင်ကျန်းစာဖတ်နိုင်လို့အရင်ဆုတောင်းနိုင်လို့ဖခင်တဲ့ကိုချစ်တယ်လို့ထင်မှားသွားလိမ့်မယ်။တဲ့ရင်ပြည့်စုံတယ်လို့ဖခင်ချစ်တာမဟုတ်။တင်ဖြစ်တဲ့အတိုင်းကိုပဲဖခင်ခင်တဲ့ကိုချစ်တယ်။အဲ့ဒီတော့ယေရှုကိုတဲ့ကိုပေးခဲ့တယ်။တဲ့လွတ်မြောက်ခြင်းကယေရှုခရစ်တော်ရဲ့ကားတိုင်းရဲ့တကိုးပေါ်မှာပဲမူတည်တာဖြစ်တယ်။တင်တက်ဆွမ်းနိုင်ခြင်းလုံနိုင်ခြင်းဒီအပေါ်မှာမူတည်တာမဟုတ်။ဟုတ်တယ်ကယ်တင်ခြင်းမရသေးဘူးသင်ယေရှုမိမိကယ်တင်ခြင်းပိုင်ရှင်ဖြစ်လက်မခံသေးဘူးဆိုတော့သင်အပြစ်ရှိသေးတယ်ဒါပေမဲ့ယေရှုကိုယားပြီးပြီယေရှုကိုသာဝရသခင်ကယ်တင်ပိုင်ရှင်ဖြစ်တယ်ဒီလက်ခံပြီးသွားပြီဆိုရင်တော့သင်ဟာ justify ဖြစ်တော်သူဖြစ်တယ်ဖြောင့်မတ်တော်သူဖြစ်တယ်ဖခင်တဲ့ကြည့်တဲ့အခါမှာအပြစ်ရှိတယ်လို့လို့မမြင်တော့ဖြောင့်မတ်တဲ့သူလို့မြင်တယ်ဒါပေမဲ့ sanctify တော့ကျွန်တော်တို့လောရတယ်မိစဉ်သက်တာတွေမှာကိုယ့်ရဲ့အပြစ်တွေကိုဝန်ချတောင်းပန်ရတယ်ဒီမှာတရုတ်တကိုမှရေးထားတယ်။ဘာပြောလဲ။ကိုပြတို့ကိုဖို့ပြတောင်းပန်လင်ငါတို့ပြများကိုလွတ်၍ဒူးစရရှိသမျှနဲ့ကင်းစင်စေခြင်းကဖျားကင်းသည့်တစ္ဆာတရားနဲ့၎င်းဖြောင့်မတ်ခြင်းတရားနဲ့၎င်းပြည့်စုံတော်မူ၏။အာမင်။အကျွန်တော်တို့ကိုဖျားကစန်တီဖိုင်လို့ဖို့တော့အတိတ်တွေကိုဝင်ချတောင်းပန်ခိုင်းတယ်။အဲ့ဒီခါမှာပြန်ပြီးဖျားက restoration လုပ်ပေးလို့ရတယ်။အပြစ်တွေနဲ့ဒူးစရရှိသမျှနဲ့ကင်းစင်စေတယ်။Hallelujah. ဟာဘာလဲ love. ဖခင်ကျွန်တော်တို့ကိုချစ်လို့ဒါမဲ့အပြစ်တင်ခြင်းကတော့ဘာလို့လဲ။ဘာသာရေးဝိညာဉ်ကတော့တင့်ကိုဘာလို့ခိုင်းလဲ။မင်းဘလောက်ဆူတောင်းလဲ။မင်းဘလောက်အကျင့်ကောင်းလဲ။မင်းဒီမင်းအခုတလောနော်မင်းစိတ်တွေအမြဲတမ်းစိုးနေတယ်မဟုတ်လား။ဖခင်မင်းကိုမနှစ်သက်တော့ဘူး။မင်းအခုတလောဖခင်မကြိုက်တဲ့အရာလို့နော်။ဖခင်ကမင်းကိုစွန့်ပြစ်သွားပြီ။အဲ့ဘာလဲ။ဘာသာရေးဝိညာဉ်
အဲ့ဒါရဲ့ဝိညာဉ်အမြဲတမ်းမသိဘူးအပြစ်တင်တယ်အမြဲတမ်းမသိတဲ့ဘာ guilty ဖြစ်စေတယ်အမလုံလောက်ဘူးအမကောင်းဘူးအမတတ်နိုင်ဘူးအဲ့ဒါကဖရာသခင်စီကလာတဲ့ဝိညာဉ်မဟုတ်ဘူးဖရာသခင်ပြောတယ်ငါတင်တော့ကို ချစ်တဲ့စိတ်တဘောကိုပေးတယ်ရှင်းတဲ့စိတ်တဘောကိုပေးတယ်တကူပါတဲ့စိတ်တဘောကိုပေးတယ်ကြောက်ရွံ့တဲ့စိတ်တဘောကိုပေးတာမဟုတ်ဘုရားသခင်လက်မခံတော့ကြောက်ရွံ့ပြီးတော့သက်ရှင်နေရမှားတယ်အဲ့တချို့လူတွေကိုကိုအမားပဲမြင်ကိုကိုအမမချိန်လုံးမြင်တာမနဲ့မိုးလင်းလဲကိုကိုအမားမြင်နေလဲနေကိုကိုအမားမြင်နောက်ဆုံးကိုကိုအမားမြင်လုံးလို့ကိုကိုအမှုတော်တွေကထွက်သွားချင်လာတယ်ကိုကိုမကောင်းမြင်လုံးလို့ကိုကိ
ကျေးဇူးတော်ဆိုဘာလဲမထိုက်မတန်မဲ့ခံစားရခြင်းလို့အဓိပ္ပာယ်ရတယ်မထိုက်မတန်မဲ့မသူကယူနာကျေးဇူးနဲ့တင့်ကိုကျေးဇူးပြုပေးမဲ့နေရာလာရမှာဖျားရှင်မလာရဲတဲ့ခါကျတော့ဘာဖြစ်လာလဲစိတ်ဓာတ်တွေကျလာတယ်စိတ်တွေစိုးရိမ်မှုတွေအန်ဇိုက်တီဆိုတဲ့ပူပန်မှုတွေများလာတယ်ဘုရားမှာငါတယောက်သေးပဲဘုရားကိုယုံကန်နေရတယ်ကျမတို့ကိုယ့်ကိုကောင်းအောင်မလုပ်နိုင်ကျမတို့ပြေစုံတဲ့သူဖြစ
ဖျားသခင်ပဲလုပ်ပေးလို့ရတယ်။တန်ရှင်တော်ဝိညာဉ်တော်ကပဲလူတွေကိုပြေဆောင်လုပ်ပေးလို့ရတယ်။ယေရှုခရစ်တော်ရဲ့အသွေးတော်ရဲ့တကောတော်အပြင်မဲ့လူတွေဟာပြေဆောင်နိုင်တယ်။ဘယ်သူကမှကိုကိုပြေဆောင်အောင်လုပ်နိုင်တဲ့သူဆိုတာမရှိဘူး။အကယ်လို့တဲ့ကိုကိုမပြေဆောင်ဘူးလို့ခံစားနေရဆိုရင်မိတ်ဆွေဝိညာဉ်တော်အကူအညီတောင်းလိုက်ပါ။ကိုရောကျွန်တော်ဒီထဲကလွတ်မြောက်အကွက်ကိုမလုပ်နိုင
lalu jono sumpah naik. Amin. Cuma yang orang cuma luri usai sore, doa tuat. Doa matuat awal ni lele, pobi doa tuat lele. Saya masuk bu jodoh lele, pobi usai sore lele. Er cuma nak song balu lese, wujud no. Cuma jodoh bi saya masuk awal belum do. Cuma corona ni memang macam yang ram. Cuma pelayan ni boleh cium ni, cuma pobi rupanya mau ramah ni ni, tu kau kau ni, tu cuma balau ni cile suraya, cuma senchen ni. Hey, kau macam tu mian doa macam tu do. Alor alor ni ye ni cuma tu luar ego cina lah ni, tika ni lah ni. Baca ni cuma jauza bi luar macam tu. Wenyen orang cuma ye atega ni, tasuan ni zia. Cuma orang pelayan kaya, the zone the cool pi ang lo kai na mau bu, the zone the cool pi chen tega ni doa kai na. Amin. Luria Gogo appeared in Opalo, Gogo, Naji unloaded. Bada Yeria alumu pitta. Messi Tila, a chodo badaria. Goe a tari now lower. Mimbure mala. A tari, jogoni, ma power, then jaded, sweare, and now ma, through a netty, the bojang, through a tar na lily, netty at the boja lily, lutamajar. Yeshu ye Nida alumu maho. Cuma lo badai punya ni atau aye no, ngan aja ma, ngan puka pima, ngan jauh pelara, suram yuk pelat awalim, mahu bu? Cuma lo najin jenjang, piah lekana mau Yesus najin jenjang, cuma lo piah ken lekana, enau den lekanya me, ame, enau den lama kanai mau ngan kau lo ngan tau lo piah kau jibe, enau ane tua itu den badai punya ni mahu sih ni deh, anu tua lo me ya. Piyadgan ngaruh lekan bida. Yesu jang ngahal lekan jeng kaya le. Cuma lo, cuma ada dale mana? Cuma apukah bibi muro sama le. Cuma buat ada mana? Piyad apukah bida yari si. Tapi mesu dia, eh apukah bida? Piyad lekan pum. Cuma apukah bida mau bu. Cuma piyad lekan lo. Piyad cuma aku cek lo. Enam aku cuma ti lo. Cuma apukah bida? Cuma apukah bida? Piyad cuma aku cek dua lah. Mau bu. Cuma pelayan yang 100% cedek saja, cuma tilo, cuma bahamis itu tuh terpisah cina, melu babu, tuh madam sobu, tapi cuma pisah cina, apa lagi cuma orang cilo pilih pelayaga, cuma orang pelayan yang cepol lo dah mempisah cina, tuh cilo lo dah mempisah cina, tuh ni dah aku tibi, tuh ke you naro aku tibi lo. Tuara apa sih je? Asal siapa na? Pasang cuma asal siapa le? Cuma pelayan pun cuci cina lo, cuma tuan tangguh boleh sesen jajan lo.
Pablo cuma nyata kau ini macam dia horal eh. Pablo pemain kami amur asalna. Cuma tu hucil lo, tu yang zgab je deh. Evangeli zgab ko luar ko, pencei mama so jazai je lo. Cuma aku pihak lakukan bolo ramu bu. Cuma aku pihak yang lakukan lo sura. Cuma ti lo lo dah. Lalu mau benda lucur ya, mau bu. Ngaruh najin jene mama pihak pobi nteta. Ngaruh najin lili pihak pobi boja lili. No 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 no. Erah badai mindset pihak. Badai system pihak. Jangan cholur ya. Tahun mana nama caca tahun mana pihak lakukan elu tembiro. Kau ya tahun mana hau rama. Tala laut di pihak yang sesuara mana pihak ibu lo teni redu cholur si dia. No, tu aku tahun mana aku pihak ke kau lebih. Aku we. Ame, caca tahu mana caca, pihak genga tu boleh jari surah kan, mayunye mindset pihde. Macam ni lah, cuma ro guilt ni conviction surah nak kushi, guilt surah apa je na, conviction surah kan ro apa je popya cincang ya lah. Pihak geng cuma ro go apa je na mahu, tetapi mah pihak cuma ro go apa je popya le cincang sih. Wenyono apa je sarah ini dulu biarlah mara, dulu malu ya bu, cuma apa je popya le cincang sih. Tapi ada ha guilt mahu bu, go go apa je mau wenyono popya lah mahu bu, bahagia le di lah. Apa je tension le, apa je popya cincang ya lah ni bahagia le sura, apa je tension, belum jah le sura ni, tetap long jah. Then apa je tension kan ya bisu, tetap long go go apa je. Tapi wenyono popya le, apa je popya jenso raga ro. Then pihak keng nampda ya bisu ane, eri atele ma go go apa je ni sekarang longa mishiro. Cuma wenyono aje mau mian so, cuma mara ya le, biembele ya le sih. Tapi cuma aku cai ma, ada itu apa je tension macan saya bu. Cuma biembele kan ma wenyono aje ma go, eri apa je tension. Tegan itu lumayan sedap, cakap. Tapi ha, kalau apa tension ni mah, bersih ni dia tu. Eh, wujud nong ye apa popya je mah hobi cakap. Biro bahagia le so, balu ya mah le so, mati. Okay, coba apa tension kaya ni kama, apa tension ni ane lumayan, balu lau ya mah le. Nila mesti, guilt ka nila mesti. Membe doma malu na, pihak membe doma jenah mama, membe lo tauman tauman, membe lo mewah tetap yang sih mian dan sih mah, pihak mewah lekah mama. Eh, apa le guilt cakap. Condemnation biar deh. Eh, pihak yang ziarah lah, mahu bu, yang tu ziarah lah. Bahasa ini wenyam biar deh. Tapi mem, wenyam noya conviction aro bahasa le. Tensiu, popiar dekama. Apa wencha tau mema lo biar. Amin. Bahalau ya mleso, nilan si la, si le. Guilt aro, nilan si bu. Conviction aro, nilan si le. Bahalau ya mle, apa wencha tau mema. Kau biar deh, kau nampda ya mle, so ye. Dua si a, si demian ne kensen si me. Ame, apa yang sih lah? Apa yang sih le? Pihak ni tu apa yang mesir le? Ni ama cukup taran yang mahal bu. Apa sih le? Nampu guilt ni conviction mah. Guilt kali, ludiau ye bawa sejauh cene tu ala sih. Ludiau ye bawa sejauh cene mah cukup nampu taran. Ame conviction, wujud no popya le, apa je popya cene ajaran. Cuma lu gupian lebi Yesus ne gupian lebi lo. Tidak sih, kami orang pelayan yang pelayan lebih itu tidak sih, mungkin sih restoration pelayan lebih. Amin. Cuma orang conviction kan zabo lori, wujud orang pun pelajar kan zabo lori. Condemnation mahal, conviction pelayan. Amin. Cuma orang pelayan kena, apa sih engineer ni lumayan sih. Tapi apa sih popya pelayan kama, pelayan yang pelayan lebih itu tidak po. Kau yang pelayan orang orang yang pelayan sih pelayan apa, amnya mah apa sih suah sih. Hallelujah. Cuma major, tapi kan zani ada, get lah. Jama mahu ye, then kan zani ada conviction lah. Conviction macam apa sih? Wujud noya popya macam apa sih? Mungkin aku abjad doa ni lah. Alah badai ye, wujud macam ni. Yesus go, Yesus si go. Di mana yang muka pure memang kolar ekama parish area di memang ada mac guilt tapi le. Alah jangan mewah tu kau tu guilty macam ni. Ngah makau mu, ngah matan semu. Alam yang pilihan cuma Yesus apa biola, memang dia asyik ni tu esok deh lah. Yesus apa biola so ngalih tu masih ya mu. Yesus masih ya mu. Yesus ada yang dia dekau lupa deh. Yesus ada yang dia naunda yare soye. Apa biola so naunda jemal long nero. Naunda yare soye. Tapi buat ada tago. Oh, tapi dia dekau belalu ni bi memobuin lo biar lebih lo pusing sih deh. Biar lebih restoration lo biar deh. Piyashi macam tente do tu pilar, piyau macam do tu pilar deh. Amin. Pada iya ni lemah pisaun ni ada tapi buat down sore. Ame Yesus garut tengok pisaun ni ada tu gak pilih.
Wow, hallelujah. Ada cuma bahasa ini mana ni malah Yesus itu mana ni malah. Apa tension ini mana ni malah. Amu Yesus ni tarik mana cuma ru ni malah. Legalism ini mana ni malah. Ni tarik mana ni malah. Tiang piang mana tahu tu people jauh sangat mah hodoh. Tiang piang mana tahu tu pilih ni. Ada cuma piang mana tahu tu apa attention mah. Amin. Yesus ro awma. Apa tension mesiru. Sarang katengo apa tension ni. Kemarin sih mana selainai, konnya, cuma orang itu objek ni le. Amat itu orang tua ni nanti yang no, cuma orang go objek ni mawe. Sarah itu orang nanti mula, nama payah itu cuci ni dana koni le itu orang nanti mula. Kerja cincin objek macam mana? Kerja cincin objek dia mama mahu bu, terus go Yesus law dulu be, ngante go mesir mu, kulo payah me, a cincin yang lakukan biasa, a change sih bar, cuma ro, lo pelajar kan ha, cuma ro go, apa dia popular change sih, pelajar kan cuma ro go, cuma ro amari dekan ni, dia lebih ro jualan dek change, cuma ro go amari dekan ni, tonton dek change sih bar, tapi pelajar kata ngoh ini ama cuta ramah, tengok cecah, lumayan sih nai, kau biar dek go popular tau mama. Gogo mencinau tabane, gogo memomane, gogo menajemah, zine gogo najemah payah lekam elutinira. Erbahaya ujian pide. Dini macam baru ini ujian ni ane lumiau ya. Ame.